ဆိုတော့ဖြစ်လဲဘာဖြစ်လဲကျမကြီးလို့တော့ဖြစ်ခဲ့သေးတာအတက်ကတော့29ရှိပြီနောက်နေဆိုရင်တော့ပြိုင်လို့မြောက်အရေးစီစီပရမတ်တခါလာရက်လွဲွားကျွန်တော်စော်နာစော်ရတလာစော်ကြီးလာပြိုင်လိုက်တာကျွန်တော်ဒီမှာပိတ်တာကျွန်တော်တရားနဲ့ကျွန်တော်နောက်တစ်ခါကျတော့အလုပ်များတယ်တနိုင်ငံလုံးတိုင်းနိုင်ငံခြေကြီးကွယ်စီထိုးနေကျွန်တော်လုပ်များတော့မပြိုင်ရတော့ မင်္ဂလာပါကျွန်တော်တို့မြန်မာအရောဖွဲ့သားတွေရောက်ရှိနေတဲ့နေရာကတော့စီးပွားရေးမြို့တော်ဖြစ်ပြီးတော့အချက်ချာကြတယ်မဟာရန်ကုန်မြို့ကိုရောက်ရှိနေတာပဲဖြစ်ပါတယ်အလောင်းမင်းတရားကြီးစတင်တည်ထောင်ခဲ့တဲ့ဒီမြို့ကိုရန်ပေါင်းကုန်စင်ခဲ့လို့ရန်ကုန်မြို့လို့မှတ်တွင်စေခဲ့ပါတယ်လူမျိုးပေါင်းစုံမိကျင်းနေထိုင်တဲ့အတွက်အိမ်မက်ပေါင်းစုံကလည်းရှင်သန်နေပါတယ်အိမ်မက်များစွာကိုရှင်သန်ခွ
မတ်တွေကိုပုံဖော်ထုတ်စစ်ပေးနေတဲ့နေရာတစ်ခုဖြစ်ပါတယ်။အိမ်မက်ပေါင်းများစွာရှင်သန်နေတဲ့မဟာရန်ကုန်မြို့ကနေတလက်လက်တောက်ပလာမယ်ငွေကြေးဝင့်တွေကိုမြန်မာအရောစီစဉ်ဖို့နဲ့အတူစောင့်မျှော်ကြည့်ရှုအားပေးလိုက်အောင်လားခင်ဗျာ။အမှန်တကယ်တော့ဂီတတစ်ခုတည်းမှမဟုတ်ပါဘူး။အမှုပညာလို့လဲရမှာဆိုတာလူတယောက်ရဲ့ခံစားတတ်ဝင်မှုအဓိကစိတ်ထဲကတကယ်ဝါသနာပါလား။ဘယ်လောက်ထိယူသွက်လဲ။အဲ့ဒီအတိုင်းအတာကိုကြည့်ပြီးတော့သုံးဖြတ်သွားတယ်လို့ထင်တယ်။အဲ့ဒီကြောင့်ကျွန်တော်ခံယူချက်ကကျတော့အဲ့ဒီယူသွက်မှုပါ။ကျွန်တော်ကအခြေခံလူတန်းစားတွေဖြစ်တဲ့အခါမျိုးမှာ professional လူမျိုးကြီးတော့ဟိုဒီများတွေတော့မယူသွက်ခဲ့ပါဘူး။ဝါသနာပါတယ်ဆိုရယ်ပိုးလေးတစ်ခုပဲရှိခဲ့တယ်။ညီမရဲ့ရည်မှန်းချက်ပေါ့နော်။ဒီကြောင်တန်းနေရာနဲ့တူတူပဲဒီအခုကြောင်တန်းနေရာဆယ်လဲဘွဲရမယ်ရီမန်ချက်ပဲလေအဲ့လိုတချင်းရလဲအဲ့လိုညီမရဲ့ရီမန်ချက်ပဲခင်းနေမြေကျေးဇူးဆက်ချင်ပြီရုပ်ကုတ်ဝါဒနာရတယ်လားပြန်ဒီပြိုင်ဝဲလေးမှာနေပြီးတော့ကျွန်တော်အင်အားလူကြီးတွေရောကျွန်တော်ဘွားအတော်ဟောပေါ့နော်ကျွန်တော်ဖြစ်ထွန်းတဲ့အရာလေးတစ်ခုကိုကျွန်တော်ဖြစ်ဖြစ်မြတ်လို့ကျွန်တော်လုပ်ချင်တော့ခင်ဗျာ We love Myanmar Idol Idol Myanmar Idol Season 4 Season 4 Season 4 Yangon ကျင်းနေရပါပွားလာတဲ့အရာတစ်ခုကိုတန်တင်လေးထည့်လိုက်တာပါပါအဲ့တော့ဒါဂီတာပဲဒီကရန်ခွေဖြစ်တဲ့ဒီ program ဟုတ်လားအဲစီဇန်2လောက်ခရီးရစားကြည့်ရတယ်အဲ့ဒါအဖေမြောက်ပြရပေါ့ဟုတ်အဲ့ဒါလည်းပါအဆင်တော့ဖြစ်နေတာဆိုလောက်ခွေရတယ်အော်ဘောမတော့အခုဒီမှာလာပြန်ညီမအထဲဝင်လာတယ်။တခြင်းနေ practice ကျင်းနေကြရယ်နားထောင်နေပေါ့နော်။အယောင်ဝမ်းတာရယ်ပီတိဖြစ်တယ်။ဒါကတော့ဒီလိုပဲတို့ကခေတ္တမတိတတ်ဘူး။ဘယ်လိုမတိတတ်ဘူး။ရှင်းကိုဆက်ပြီးတော့ဟိုးထိတ်ထိမက်ထားတဲ့အိမ်မက်ကတတိရှိရှိသွားရဲလား။ရန်ကုန်မြို့ရဲ့ပြိုင်ပွဲဝင်နေတဲ့မှာမြန်မာအီရော်ခီစင်မှာဆက်လက်ရှောင်းလန်းခွင့်ရသွားတဲ့ပြိုင်ပွဲဝင်ပေါင်းများစွာထွက်ပေါ်လာခဲ့တယ်လို့မြန်မာအီရော်တိုင်မင်းနဲ့မှရှိနေရမယ်တိုင်မင်းမှန်ရမယ်ကိုရွေးတဲ့ကီးနဲ့စုံနှံရမယ်ဆိုတော့ဖြေမပေးဘူးဒုတ်ဒုတ်နဲ့ပဲရိုက်ချင်တူတာတကယ် idol take ကိုရောက်ဖို့ကတော်တော်လေးအရှိမရင်ဆိုင်ရမှာလေအရှင်းမျိုးစားရလည်းအများကြီးတွေ့ရမယ်နောက်ပြီးတော့အဲ့လိုမျိုး single point လေးတစ်ခုကဆိုခွင့်လွှတ်မှာမဟုတ်ဘူးဒီနှစ်တော်ညီမလေးကိုခေါ်မသွားနိုင်သေးဘူး노ပါလုံလောက်ရိယာကြီးစွာစ조사ရှင်ပြန်ခဲ့ကြပြီမြေဒိုင်းနွေစီကဂရန်တစ်ကတ်မရနိုင်ခဲ့လို့စိတ်မကောင်းစွာနဲ့ပဲအင်ပြန်ခဲ့တဲ့ပြိုင်ပွဲဝင်တွေလည်းရှိနေပါတယ်ရှင်ပြိုင်သူတွေရဲ့စိတ်ဆန္ဒပြင်းပြမှုတွေကမိုးရံလေးရန်ကိုအန်တူပြီးသူတို့အိမ်မက်တီရှိယာဟက်ဆာဂွန်ကွန်ပလက်စ်ကိုရောက်လာခဲ့ကြပါတယ်ဒီနေ့မှာလုံလောက်ရိယကြီးစွာရောက်လာကြပါမယ်။ရှင်ပြိုင်သူတွေအတွက်စူးစားအားထုတ်မှုတွေကိုလေးမပါနဲ့စွာအသုံးချပြီးသူတို့မျှော်မှန်းထားတဲ့အိုက်ဒေါ်ဝင်တာတယောက်ဖြစ်နိုင်မဖြစ်နိုင်ဆိုတာကိုရှင်ကုံစွာနဲ့စောင့်ဆိုင်းနေကြတဲ့ပြိုင်ပွဲဝင်ပေါင်းများစွာလည်းကြန့်ရှိလို့နေပါသေးတယ်။စီစဉ်တစ်ခုပြီးတစ်ခုပို့ပို့ပြီးတော့ခက်ခဲလာမယ်လို့တော့ထင်တယ်။
ကျွန်တော်လေ့ကျင့်ထားတာတွေတော့ရှိတယ်ဆိုပေမဲ့လေညီမတစ်ခါမှလည်းအဲ့လိုမျိုးတွေ့ကြုံမရှိတော့အရင်စိတ်လှုပ်ရှားနေပါရဲ့။ဒီဥစ္စာကျူးစားမှုနဲ့လည်းဆိုင်ရယ်စမ်းရယ်၊ကန့်ရယ်၊ကန့်တရားနဲ့အများကြီးလည်းဆိုင်ပါရဲ့။တချို့တွေကြတော့ဒီလိုမျိုးစောင့်ဆိုင်ရမှုတွေပါတွေကိုတိတ်ပြီးတော့မှဘဝင်မကြတာမျိုးရှိရယ်။ကိုယ်ကိုယ်တိုင်ကြတော့ကိုဖြစ်ချင်တော့စောင့်မှာပဲနော်။ ငါလေးငါကျင်းမောင်မီနှစ်ယောက်ဇက်ကလေးနဲ့မမမျက်စိကြပါပြီအဲ့ကျင်းသမီးနာမည်ဘယ်လိုခေါ်လဲအာသမီးနာမည်ထက်အင်စလီပါအာဘယ်ကနေလာပြိုင်တာလဲအာသူ့အနာမျိုးနယ်မှာလာလို့ရှိနေတာပါသူ့အနာဆိုရန်ကုန်သူပဲပေါ့အာမဟုတ်ရှင့် ไรก็อตรวจจုံสิล่ะบ่าได้หลุดพุแลตรวจจုံก็รอเนชูอเนจิ้นบ่เนาะโกสูตัดตอกตีได้หลูก็ตะมิโขอเด้สูผิดเด้ตะจันนี่บ่าได้สูลุษิญเตียสแกนวนมาวนลุษิญปวยษิญปวยสูผิดเด้อ๋อเบิกุบดุเน่ล่ะแหละอพ้าเยอเมยบ่าได้ษิญอ๋ออพ้าแลบ่าล่ะตรุอ้าไปเยบ่ตะมิโขยังอ้าไปเด้อ๋อตะมิสกูเน่สรเจ้าปี้บีล่ะตัดตงล่ะเซเรเน่น้าหาได้ษิญอะรอเอาลุษิญล่ะอ่าเมคอัพ artist หลุดบ่าได้ษิญอ๋อตะมิอ่ะสายพ่นท่าล่ะบ่ฮู้ษิญโฮมเซอร์วิสบ่ ตีนอยู่แล้วยาตะเหมียปัญญาเล้เนี่ยบ่เนาะตัดไหนตะหลอกတော့ตะဖက်มาอလုတ်တော့เปลี่ยนหลုတ်တယ်บ่ดาบ่ดาบ่ดาตะมี้ดาဆိုရင် professional นี้บ่ผิดนี่บ่เนาะบ่าทะเส้นน่ะเปลี่ยนเลยอะคูอ่ะมาส่งเนี่ยมาติโซท่าเดยูยูไม่ไม่ทะเส้นเนี่ยโอเคตะมี้เส้นเนี่ยเปลี่ยนโซน้าท่าเลยนะโอเคชินเดก็เยไรเลเดโดชิมซันออซูก็เต็งเซท่ายูเนมายูมูเจเคเลงาเจกันเคบาลา บาริเพกกงเนอลอนดวยยาชีเกโอชูยูมายมายเนเจเคเลอะฉิฮามะไมบาบูยูยูมายมายดิจินยาเลอะเตลิเลอะเตลิเลกเวจิเยอะมีกาวนาเวโซราลิเจซิตรุมะตะมี้ตันลีก็แลอาชีเยเนาะ တန်လုံးလဲကြီးရယ်မပေါအတန်းလေတန်ခတ်ထူထူလေးပဲဆိုတော့ခါကြတော့အမြင့်တန်နေဆိုတာလဲအင်အားရှိတင်တလောက်ရှိတယ်မမျော်လင့်တဲ့တင်းပြကြက်ပြတော့မဟုတ်သေးဘူးပေါ့နော်ရောက်လဲရောက်ပါတယ်အဲ့လိုရောက်အောင်စူးစမ်းပြီးတော့စူနိုင်တာကိုသဘောကြတာညီမလေးကအတန်လေးကချိုးလဲချိုးရဲအားလဲတော်တော်လေးရှိတယ်လို့ပြောရမယ်ချေစုပါရှင့်မမော်ပြောတဲ့စကားတိုင်း တော့လို့ရှင်လေအဲ့လိုတင်းပြကြက်ပြတော့မဟုတ်သေးဘူးဆိုတာအဲ့လိုမမတို့ကညီမလေးရဲ့ပုံစံနဲ့ကြည်ပြီးတဲ့ခါကျတော့ဟာတကယ်အတန်ကြီးထွက်လာတော့မယ်လို့ထင်ရတယ်လေအဲဒါပေမဲ့အဲ့လိုပြောလို့မကောင်းလို့ဆိုလိုတာမဟုတ်ဘူးကောင်းတယ်ညီမလေးမှာကိုပင်ကိုအတန်လေးကလည်းချိုးလဲချိုးရဲမင်းကလေးဆန်တဲ့အတန်လေးရှိရပြီးတော့ဆိုလဲဆိုတတ်တယ်ဆိုတာမှလည်းပါနတ်မှုလည်းရှိတယ်နော်သုံးသွားတဲ့
ဆိုနိုင်တယ်အဲ့ဒါလည်းသဘောကျတယ်စဉ်းစားထားတဲ့အိမ်မက်ကပါဂီတလမ်းကြောင်းပေါ်မှာရှောက်ချင်တယ်အကောင်းဆုံးမျူစစ်တွေကိုဖန်တီးချင်တယ်ဆိုဒီလောက်ထိဆိုနိုင်ဖို့အတွက်ကိုဘယ်လိုအသင့်ပေးတာလဲအဲအဲ့လိုဆရာရဲ့လိုတော့တိတိကျကျတော့မရှိဘူးဗောနော်တမီးပွဲတွေပါယူဆိုတဲ့ခါကျလို့ရှိရင်တော့ဒီဘန်ကဒီဝိုင်းဆရာတွေကတော့ သမီးပလူလေးဆိုရခါမှာတော့အဲ့လိုရတဲ့အချိန်လေးရတဲ့လူလေးတော့ပူကပ်ပြီးတော့သမီးအသင်ဖြစ်တဲ့ရှင်ဟိုအများတော့မဟုတ်ဒီတချင်းတိုက်တွေပေါ့ရဟာစယ်လေးတွေမှာတော့အဲ့လိုဒီလိုမျိုးတချင်းဆိုတဲ့အချိန်မှာမျက်နှာ expression တွေကတော့လက်တရားလည်းပါသွားတယ်။အေးပါ။ဘိုကယ်ရဲ့အခြေအနေကိုပြောမှဆိုတော့ရှေ့ကသမီးရဲ့အမားနှစ်ယောက်ပြောရတာတွေတော်တော်ပြည့်စုံပါပြီ။ကျွန်တော်ကတော့ဟို general ပဲချုပ်ပြီးပြောမယ်ဆိုလို့ရှိရင်တော့ဆိုပြောမယ်။တချင်းရောဆိုတဲ့ပုံစံဆို attract
track ဖြစ်ပါတယ်ဆိုတော့ဘယ်လိုပဲပြောပြောကျွန်တော်တို့ဖြောပြေကန်းနဲ့လူတယောက်အနေနဲ့ကြည့်ရင်လည်းပါသွားတော့ဘောနော်ဆိုတော့မျက်တောင်တော့မခတ်မိဘူးကွာစဉ်းစားပေးရမယ်တခြားပြိုင်ပွဲဝင်တွေလည်းရှိသေးတော့စဉ်းစားရမယ်အဒီဟာကကင်ပြီးတော့လမ်းလျှောက်သွားတော့လွယ်ဒါပေမဲ့ခလုတ်တိုက်သွားပြီးပစ်လဲသွားရင်တော့ယူပြီး finish bye bye ပူပြီလိုပဲဖြစ်ဖြစ်သမီးအကောင်းဆုံးပြန်ပြီးတော့စူးစမ်းပြီးတော့ပြင်ဆင်ပါပြီးတော့မှပြန်လာခဲ့နော်ခေါ်သွားမယ် yes မတော်တာတရားဝင်ပေးရသေးတာနှစ်ယောက်ပေးမှရမှာမေးကြည့်နေစကားဟိုတရှင်းအဆိုတော်ဖြစ်ရှင်တော်ဆိုပြီးလာတဲ့ကလေးမတွေအများကြီးပဲလေကလေးလည်းအများကြီးပဲအလူကြီးလည်းအများကြီးပဲဒါပေမဲ့ဒီဟာကိုအသက်ပေးပြီးတော့ဒီလုပ်ကိုချစ်ပါတယ်ဆိုတဲ့လူကလာခိုးဘက်ကိုစီးပွားရေးဘက်ကိုလုံးဝပစ်ပြီးတော့ဒီဘက်ကိုလုံးဝဖြစ်ရှင်တာဖြစ်ဆိုပြီးတော့ဝင်တဲ့လူတွေကလာဒီလောကမှာခံတာလေအဲ့လိုမျိုးဆွဲရအောင်ယူစီမှာရှိလာလို့မေးတာရှိပါတယ်ကဲရှိတယ်လေအော်ဘာလို့ရှိဆုံးလုံးမလဲ Yes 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 ရှိရတယ်လားကျေနွေရိုက်တင်ပါရဲ့လာနောက်လာခဲ့ဒူးလာနောက်လာခဏလေးရအောင်ရအော်ညပို့ပြီးတော့တာဝန်ကြီးသွားပြီအဲ့အတွက်အများကြီးပေါ့နော်ဒီအပေါ်မှာပဲညီမစိတ်တွေရောလူရောခွန်ကအကုန်လုံးနှစ်ပြီးတော့တေချာလေ့လာပြီးတော့စူးစမ်းဖို့ရှိပါတယ်အားလုံးမင်္ဂလာပါညီမနာမည်ကတော့ပွေးဆံပါအဲညီမကတော့ကြုံကြုံမြို့နယ်ရလာရှင်ပါလို့ဖြစ်ပါတယ်ဦးကြခင်မှာရှင်ပြရတော့မှဆိုတော့စိတ်ထဲမှာအရင်လှုပ်ရှားတယ်ပေါ့နော်အဲတချင်းနေလဲထက်ကတက်လက်စင်းနေပေါ့နော်ဒါရင်တွေ့ရတော့အားလုံးကတော့ကြိုက်ပါတယ်တကယ်အားလုံးလည်းလေးစားတယ်မင်္ဂလာပါမင်္ဂလာပါဆရာမရှိဝါးမင်္ဂလာပါဆရာမတပည့်လေးတွေစောင့်နေပါတယ်ရှင်ညီမလေးနာမည်ကပပွေးဆံပါရှင့်တပ်လောက်ရှိပြီလဲဘယ်ရလာကြိုင်တာလဲအသက်20ကျုံပြောမြို့နေရလောက်ရှင်ပြိုင်ပါတယ်အကြောင်းတက်တုံးလား Sociology Second Year မိသားစုရောဒီဘက်လာကြိုင်တော့တိတာတိတယ်ဟုတ်ဘုရားဟိုမှနေရလားရန်ကုန်မှနေရလားဥစားကျုံပြောမြို့နေမှာပဲကျုံပြောမှာပဲအားပေးကြလားဟုတ်အားပေးဘာလုပ်လုပ်ကြလဲဖေဖေတို့မေမေတို့လဲရပဲလုပ်ပါတယ်ဟုတ်အဲ့တော့ညီမလေးဒီနေ့ရောဘာသချင်းကြိုင်ပါလဲဒီနေ့အမတင်တာမွဲအဲ့တယ်လေဟာဆိုညီမလေးအစင်းသင်းဖြစ်ပြီးဆိုလို့ရှင်ဆိုလို့ရတယ်နော်မနဲ့အယုံတွေတဲ့နှုတ်ထားရင်လုံးနေရဟောင်းနေမှာမျောလင်းချဲတို့တိတ်ပန်ပြန်လဲပြီးတော့ပြပါမလားကိုအင်ဂျီမရကခောက်သလားဝလာပါလို့မပြောရပါဒီအင်းလေးတွေမင်းရဲ့ရင်ပိုင်ဆိုင်သူတရားရှင်နေပေးတာဘလုံးမပြန်စလို့လည်းမရငါရဲ့အချစ်တဲ့ဘဝကိုလေတိတ်စီပြီးတော့တာအေးမေတွေ့ကိုမဆဲလို့အခုတော့မင်းပြန်ပါရောလုံးမချွတ်နိုင်သေးတဲ့ခဏဝေါဒီမလေးအတန်လေးကထူလဲထူကြရယ်ကိုပိုင်အတန်လေးလည်းရှိတယ်မမမော်ရဲ့လောင်းရင်အောက်ကနေလဲလွတ်အောင်စိုးနှိုင်းရှာရယ်နော်မရှိမှမမလက်ခုတ်တန်းရအောင်လို့စူပြနိုင်ဒီသချင်းလေးနဲ့ပြိုင်တဲ့သူတွေထဲမှာသမီးကအချောမွေဆုံးပဲဟုတ်ကြားဘူးတဲ့ထဲမှာလीဆောင်မနားထောင်ရင်းနဲ့အာဇုံတွဲလေးအောင်ဆိုခြင်းလားစိတ်ထဲကသမီးပုံစံသမီးဟန်လေးနဲ့သမီးဆိုတယ်တချို့နေရာလေးပြောင်းဆိုတာတော့ရှိရဲ့ဒါပေမဲ့အဲ့လိုနေရာမျိုးလေးတစ်ချက်အမတိတ်တော့သဘောမကျဘူးဒါပေမဲ့လည်းသမီးပုံစံဖြစ်နေတဲ့အတွက်သမီးကြိုင်ကြိုင်မှာပေါ့နော်အဲဘယ်နေရာလေးလဲဆိုတော့ဟာဆိုပြီးတော့ဆွဲပြီးတော့ဆိုရတဲ့နေရာလေးပထမအဆုံးပိုက်မှာဟာဆိုအဲ့လိုမျိုးကတစ်ခါပဲပါလို့တော်သေးတယ်အဲ့ဒီနေရာလေးတော့အမကြားလိုက်တယ်တချို့နေရာလေးမှာနည်းနည်းလေးကြိုင်တော့ ਆ လေးကြားတယ်ဟာအခုဒီအသက်ရွယ်မှာအတန်လုံးအားကြီးကတကယ် heavy ပဲကောင်းတယ်အတန်စွမ်းအားတော့တကယ်မိုက်တယ်ကျွန်တော်တို့ထင်တော့မထင်ဘူးဆိုတော့နောက်တစ်ခုကဒီသင်းကလည်းပြောမယ်ဆိုရင်ဒီသင်းခက်တယ်အခုနပြောတဲ့ဟိုစုံင်းဖြစ်သွားတဲ့ဟာလေးကတော့ပိုင်ရှင်က original မူရင်းကပြောတာတော့ပြည့်စုံသွားပြီလေကျွန်တော်တို့ပြောလို့ပြောဖို့မလိုတော့ပါဘူးဆာမန်တကယ်ချုံပြီးကြည့်မယ်ဆိုရင်တော့I really like it ကောင်းပါတယ်ဟာကျေးဇူးပါရှင်မမတို့ဆုံးဖြတ်ပေးမယ်နော်ညီမလေးကိုဆက်ခေါ်သွားမယ်မခေါ်သွားဘူးဆိုရယ်ဆုံးဖြတ်မပေးခင်လीသမီးတို့လည်းစောင့်ရအောင်နော်ချိန်ကြာကြီးစောင့်ရအောင်မမတို့လည်း
change jar ไป next set ไป ยาม ตัว ฤษี change มา ລະ ລຸ ຍ ຍາ change มา Can I sing with her as a duet for only like Okay, why not? Of course. Not so many. Do so ya ja ma na. Okay na. Amat ya bo no tami. Okay. Ke mimi ya nga mu ran ni ji ma. Ku wa de jet, ku wa na jet khwe ran ji. Ka le de so ma na. Ma ne a yong rue de no tha. A yin lu ni ya ha le ma. Nyo le che to te te pa. Pya le pi do phu ba ma la. Ko ein je mar ga khaw ta la. Wella balu ma pyo ye ba di ain le te me ye jin pai sai tu ya shi ne be da beloma jin so lo le me ya nga ye chin bo wa go le dai si bi ro ta ai ma twi go ni ma sa la ku ro me pya ma Y'all don't turn I did it now We love our call on my tete boa Yama con ni mo ti ye tek na Twi we zong a khan li de ma Twi we zong a khan li de ma Ey du ma tu ya sa u ni la Na chi zo chi kwe yi khan za Twi we zong a khan li de ma Twi we zong ကျေးဇူးနေပါဒီသမီးစရန်အောင်ပြီးတဲ့အောင်တော့ဒီဆိုင်းကိုတည်ခြင်းလို့ဆိုလို့အဖေရဲ့အကူရဲ့ရနေပြီးတော့သမီးကိုမောင်းပေးခဲ့ပါတယ်ဆိုင်းတီးပေါ့နော်သူ့ငငယ်လေးတွေကသူကလည်းဝါသနာလည်းပါတယ်ဝါသနာလည်းကြီးတော့သူ့ကိုအရင်ဖြစ်စေချင်တာပေါ့အရင်လည်းဖြစ်စေချင်တယ်တက်လည်းတက်မြောက်စေချင်တယ်အဲ့ဒါကိုလည်းပညာသင်ပေးကျောင်းကျောင်းကနေပြီးတော့အဲ့ဒါရင်ကြီးမှု တက်တာရင်ကြီးမှုတခါတော့ပို့ပြီအခုဒီပြိုင်ပွဲတက်တာတော့အခုမသိလိုက်ဘူးအတူပြောမှာပဲကိုရီးယားသိရတယ်အကောကတော့ဝင်တာတော့ဗောနော်နလောစရာတော့ဒီဒီမီရဲ့အမှုလေးဖြစ်တဲ့ဒီမဆိုင်ဝိုင်းကိုဒီဖို့ရှိပါတယ်ပြီးတော့သမီးအစုဘောနော်ချင်းအွေလေးလောက်ဖို့စိတ်ထားပါတယ်စင်လာပါမင်္ဂလာပါ ဒီနေ့ဘာသင်းနဲ့ရှင်ပြိုင်မယ်လို့စဉ်းစားသမီးဟိုကိုအောင်ထက်ဒီဆိုတာတဲ့ဟိုကဘာတီသွေးတခြင်းလေးနဲ့ဆိုပြီးမြင်ပါတယ်ဟုတ်ပြီတကယ်ဆိုသမီးအစင်းသင်းဖြစ်ဆိုလို့ရပါပြီနော်ဟုတ်ကဲ့ဟစ်ကျွေးလိုက်ကြကဘာဆုံးတီလေညီစေတော့ဒီပါစေကဘာတီတဲ့ရွေးတို့ရဲ့မြမပြီးချီဟေး သမီးရဲ့အတန်ကတော့တကယ်ပါပါရှိတယ်ဟုတ်ကဲ့သမီးမှာတကယ်အတန်ဆွမ်းအားလေးပေါ့နော်အားလေးကောင်းပါတယ်တချို့နေရာလေးဆိုလို့ရှိရင်ရှင်တဲ့ကနေပြီးတော့စလုံးကိုခံစားစေတဲ့အပိုက်လေးတွေ့ရပါတော့နော်ဟုတ်အဲ့ဆိုရင်ဒီမှာခံစားရတာသူလှုပ်ပါတော့နော်အမတခုလေးဒရီပေးချင်တာဒီအသက်ရှူတာလေအာအသက်ရှူတာလေးကိုဒီထက်ပိုရွယ်နည်းနည်းလေးဆွဲပြီးတော့ကိုယ့်ရဲ့ breathing ကို ရှေ့အောင်လက်ကျန်ကလေးလှုပ်စေချင်တယ်အေးပေါ့အေးပေါ့နော်ညီမလေးအတန်လေးကကောင်းတယ်ဟုတ်အားရပါရလဲရှိတယ်ဒါမင်းကလေးတွေမှာရှားတဲ့အတန်ဆိုတော့ဒီလိုတချင်းလေးတွေစိုးဖို့အတွက်ဆိုလို့ရှင်ဒါအတော်ပဲဟုတ်ကဲ့ညီမလေးတချင်းကြီးလေးမှန်တယ်အဲ့အဖြတ်တောက်လေးတွေမှာကြတော့အသက်ရှူရဲဟာနဲ့ညီမလေးတေချာလေးလက်ကျန်ဖို့လိုမယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်တမီးကဖြစ်နိုင်ပါ့မလား ဟုတ်ဖြစ်နိုင်ပါမလားလို့ဟုတ်ဖြစ်နိုင်ပါတေးကြလို့ဟုတ်ကဲ့ဒီတလား Yes ဟာကျေးဇူးတင်ပါတယ်ရမိုင်းတော့အတပ်
ကျွန်တော်ကလုံးသားကိုလှုပ်ဖက်ပေါင်းတည်ဆောက်နိုင်ခဲ့လို့ခင်မြတ်မူကတော့ကိုရင်တက်ကကိုရရှိခဲ့ပါတယ်။ဟင်လာပါဗျာကျွန်တော်နာမည်ကကျော်လက်ပါအမှုပညာနာမည်ကတော့ကျော်ဤဖြစ်ပါတယ်။ကျွန်တော်အမှုပညာလုပ်နေလို့ရတဲ့အခါမှာမိဘတွေကအားပေးမှုကရှိပါတယ်ဒါပေမဲ့တဖြည်းနဲ့တက်ကြည့်လိုက်အလျောက်ဒီမိဘတွေကလှုပ်လဲလှုပ်စီခြင်းနဲ့အဲ့လိုမျိုးပတ်လမ်းဖြစ်လာခြင်းပါ။ဖေကအား
ပါပြီးတော့အကောင်းဆုံးဖြစ်အောင်ဒါကြိုးစားနေပါတယ်ဒါလေးပြောချင်ပါတယ်မင်္ဂလာပါမင်္ဂလာပါဗျာမင်္ဂလာပါ Hey you look good Okay မိုက်တယ်စပင်းစတိုင်လေးမိုက်အဒီမိုက်ကရုန်းနေတော့ I'm not joking So guitar နဲ့ပတ်သက်တဲ့ experience လေးပြောပါ Guitar နဲ့ပတ်သက်ပြီးတော့ဒါအခုလည်းတချင်းနေလုပ်နေပါတယ်ဒါလုပ်တာဟို hip hop back up ပုံများတယ်ပေါ့နော် Yeah you must be No style ဟုတ်ကဲ့ဘာဖြစ်နေရေးတာရောရှိရေးတာတာကူတိုင်းရေးရပါဟုတ်လားရေးတာရေးဆိုတာရှိပါတယ် R&B လည်းရေးပါတယ်ဆိုပါတယ်ဟုတ်ဟုတ်ပြီဒီနေ့ဒီနေ့ကကျွန်တော်တို့ဘယ်လို presentation လုပ်မှာဒီကောင်မလေးအတွက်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 ဟိုဒီရန်ရဲ့ကောင်မလေးအတွက်ဟုတ်ကောင်မလေးရဲ့လွယ်ရတဲ့နေတိုင်းမေရှုနေကမေခဲ့တော့ငါမမေဘူးငါမမေသေးဘူးကောင်းပါလေးပဲချင်းနေလို့ဟိုလေဖြစ်နိုင်လို့ရှိရင်ဟိုတားရေးထားတဲ့တချင်းတွေက rap တပုတ်လောက်ဆိုးပြပါ Yeah နေတိရဲ့လာအခုငါလိမ်မာနေပါပြီအရင်ကလို့စလိတ်လည်းမတောက်တော့ဘူးညဘက်လည်းအိမ်မာနေတာကြည့်ပေါင်းသင်းတွေခေါ်တိုင်းမလိုက်တော့ဘူးအရက်တွေလည်းမတောက်တော့ဘူး club တွေလည်းမသွားတော့ဘူးနေ့တယောက်ပဲချစ်တော့မယ်အရင်လိုနောက်ဆော်လည်းမထားတော့ဘူးတကယ်လို့နေနဲ့အစဉ်ပြေခဲ့ရဲ့အနာကက်ကြောင်းတွေဆွေးနွေးမယ်စမ်းကြောင်းလမ်းကတိုက်ခန်းလေးမှာနေရငါရဲ့ clay လေးရဲ့နောက်ပြီးအရင်ချစ်ဖို့ကောင်းတဲ့ခွေးလေးတစ်ကောင်လည်းမွေးထားမယ်တာယာရဲ့မိသားစုဘွားလေးဖြစ်အောင်ငါမျက်တွေးထားတယ်နေတိလာငါရတဲ့ပတ်စံတွေဘန်မာသိမ်းထားတယ်အဲ့ဒီတိမ်ထားတဲ့ပတ်စံနေနဲ့နေကိုလက်ထပ်ထိန်းများမယ်အဲ့လိုစိတ်ကူးတွေနဲ့နေကိုအမြဲချစ်ရနေပြီးနောက်တော့တငယ်ချင်းတွေလာပြောတယ်မင်းစော်ဘဲသေးရနေပြီးနေเจ้าကိုကြားတော့ရုတ်ရက်ငါမျက်ရည်ကျလာတယ်အကြာကြီးချစ်ခဲ့ပြီးနေမရှိပဲဘဲလို့ဆက်နေရမှာလဲငါမခံစားနိုင်လို့ငါဘေးနှခဏနေပြန်လာခဲ့ပါငါရဲ့ဘဝမှာနေမရှိဘဲနဲ့ဘဲလို့ရှင်သန်ရမလဲဟာအဲ့ဒါလေးဆိုပါလားစတဲ့ကရိုက်ချင်တာတကားပထမဟိုဒီယန်သချင်းကိုဆိုသွားတာတည်းဒုတိယသချင်းကိုဆိုတာမောင်လေးတို့ပို့ပြီးတော့လည်းတဘာဝကြတယ်ပို့လဲလိုက်တယ်ဘာလို့လဲဆိုတော့မောင်လေးကအဲ့ဒီသချင်းကိုရိုင်းရေးထားပြီးကိုယ့်ရဲ့ဘဝခံစားချက်လည်းဖြစ်နေတဲ့အတွက်ကြောင့်ပို့ပြီးပုံဖော်နိုင်တယ်အမားတို့ကအဲ့ဒီသချင်းမှာ message ပို့ပြီးတော့ပြနိုင်တယ်ဟုတ်မောင်လေးရဲ့အတန်အနေထားကိုပြောရရင်တော့မောင်လေးရဲ့အတန်ကချိုတယ်နောက်ပြီးတော့ဆိုလဲဆိုတတ်တယ်ဟုတ်ဒါပေမဲ့မောင်လေးရဲ့အတန်ချိုပြီးတော့အတန်လုံးကြီးနေတာကလေမောင်လေးအတန်မထုတ်ထုတ်တာစနစ်ကမှားနေတော့မှားနေဟုတ်ကိုယ့်ရဲ့ရှိတဲ့အတန်တောင်မှပို့ပြီးပါသွားတယ်လို့ခံစားရစေတယ်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့နှစ်ပုတ်လုံးရဲ့ဆိုပုံဆိုနည်းလေးတွေကကောင်းတယ် sweet and soothing ဖြစ်တယ်ပေါ့နော် like a soothing and nice ဟုတ်ဟုတ်ကဲ့ဒါပေမဲ့အခုနဒုတိယသရှင်လုပ်တဲ့ rap ကကျတော့ကျွန်တော်ကြားချင်တာနည်းနည်းပို့ပြီး powerful ဖြစ်တဲ့ rap ကိုကြားချင်တာပေါ့နော်ဒီ slow ဒီ melody ဒီ rapping ကိုပဲI want you to push more power. Oh, get a little more charge in now, no? Okay. အခုမောင်လေးဆိုပြတဲ့အပေါ်မှာတော့နားထောင်ပြီးတော့လေရှစ်တစ်ဆင့်တော့မှဆက်ပြီးတော့ခေါ်မသွားနိုင်သေးဘူးဒီနှစ်မှာတော့ဟုတ်ရပါဘူး No ပါဟုတ်အမကမောင်လေးကိုအခွင့်အရေးပေးတည်ခြင်းတယ်အဲဒါကြောင့်အမတော့ yes အာကျေးဇူးပါကျေးဇူးပါမောင်လေးကျွန်တော်အနေနဲ့ကတော့ဒီတစ်ခါကခေါ်သွားလို့မရဘူး။ဟုတ်ဟုတ်ဟုတ်ကဲ့။ဆိုတော့ဒါပေမဲ့ခုနရေးထားတဲ့compose တွေအရမ်းမိုက်တဲ့အတွက်ကိုဒါကိုလုံးဝဆက်လုပ်ပါ။ဟုတ်ကဲ့ပါ။ဟုတ်ကဲ့။ဒီနေ့မှပြန်ဆုံနေပါလေ။ဟုတ်ကဲ့ဆရာ။ကျေးဇူးများတင်တယ်။ဟုတ်ကဲ့ပါ။ Thank you. ဟုတ်ကဲ့။ Golden ticket ရရင်ပါဆက်လုပ်မယ်မရရင်ပါဆက်လုပ်မယ်ဆိုပြီးတော့စဉ်းစားထားရှိပါတယ်။အဲအတွက်ကြောင့်မျိုးစိတ်ထဲမှာအရင်မထိကြတော့အရင်မြောင်းလည်းမထားဘူးပေါ့နော်။ဟုတ်ကဲ့။မင်္ဂလာပါကျွန်တော်နာမည်လင်းညိုဖြစ်ပါတယ်ခင်ဗျာကျွန်တော်အသက်က28နှစ်ပါခေါင်းကဘာဖြစ်လို့ရောင်းရတာလဲဆိုတော့ဝါသနာပါတဲ့အလုပ်ကလေးလဲလုပ်လို့ရမယ်လုပ်လို့လက်လက်လဲနေရတယ်ဂီတာတီးပြီးသင်းလဲဆိုလို့ရတယ်ဖော်ကေထရိန်းလို့လဲရတယ်ပေါ့နော်ကျွန်တော်ဒီနားမှာဆိုလို့ရှိရင်ကျွန်တော်လမ်းထိပ်မှာဈေးရောင်းနေတယ်ကျွန်တော်သင်းတွေဩဆိုးနေတာလမ်းအလူကြီးကကျွန်တော်ကိုကြည့်တာပဲဒါကြည့်ရင်ကြည့်မကြည့်နေတာကျွန်တော်ကြီးချိန်တာကျွန်တော်အော်နေတာပဲကျွန်တော်ကြည့်ရင်တခါကြီးရန်အလဲကြီးသွားကြရယ်ယူလို့ထင်နေကြတာလားမသိဘူး
ကျွန်တော်ထင်ရင်တင်ပြနေနေကျွန်တော်စိုးတာပဲဆိုင်ဆွေးရောင်းနေနဲ့ကျွန်တော်အားတဲ့အချိန်လေးတွေမှာဆိုလို့ရှိရင်ကျွန်တော်လက်မှုပညာအနေနဲ့ကျွန်တော်ဟိုဝါတူလေးတွေသွားကြထုတ်တဲ့အနေနဲ့ကျွန်တော်အင်္ဂလိပ်တွေစောက်ပါတယ်နောက်ပြီးတော့ကျွန်တော်ရှေးရောင်းနေပါတယ်စုရတာဝါသနာပါတယ်ခင်ဗျငွေလေးတွေကသူများတွေကဆယ်တန်းအောင်ရင်ဘာလုပ်မလဲဆိုစစ်ဘူကြီးလုပ်မယ်အင်ဂျင်နီယာကြီးလုပ်
Nau song ching suen nang kong song li di miolin jala bai li. A jau nau song mi ni suen da ching li su jin. Pino no mala A good kong a isa lai me ha No so ka, no so na No so na kwe je lik na ba No so ne, no so ti tui Da nao so nga ba wa No so twa ta No so ima Jima tui lo kwe pa pe ba No so mi ne Now so sick, and now so, now so, now so. Can I long live? Show me the joy, no, totally not on a gown name. In you are. Atang apin jila lishin Pada lulu khan zaya ame me Atang liya pada lulu lulu thin ame me Dike kore siwa me kane lishin ma Atang powerful tito Pada me li Yang yin pada ra mahu ba no Mid range na wain tela Dura gaun Yara shin mimik lo daari Miha yi be Go ngay ye technique de o Tong bido tu yure haare ma Dike tu wang so raare si de Dame กางกางตัวอะไรกันมองเลยอาตันอู้อาตันเองมาดูอ๋ออาตันอู้อาป้าพี่เจ้าตัวจ้าอันนู้นดูเอาลูกไปไหมมาดูพี่เจ้าเฉยมาเส้นที่ตัวอะไรกางกางว่าอะไรเช่นมองเลยอาตันมานึกว่าเป็นกูอาตันมาทูจ้าบีชีนี่ทำไม่ใช่ตีละโซเชียลไนมาตัวมาทูจ้าเลยเช็ดดีใช่มองเลยมันไม่ใช่ทำไมแม่มองเลยสุดท้ายเนาะนอกจากว่า ก้าวในชะกับบาลเลสหรอมาเลยอาตันยังเนี่ยมีสูนัยเนี่ยมาเลยสูระดับชะกับอาตันยังเนี่ยเลยอาตันก็ตรงขาตัวอะไรนกที่ดีตาตาปนอาตันไม่ใช่ไหนลูกมาตัวอะไรมาไม่ใช่มาบอกเลยคุยยังเป็นจริงเลย yes ว้าจริงจังเลยมาเราบอกเลยว่ามาสำหรับพี่ก็จะดีแต่ลูนี่อะไรเดี๋ยวทับอยู่เลี้ยงซีซันดีเลย คุณล้อเสียหรอคอมตัวไหนดีโน่โอเคเยสต์คือโน่ที่คุณพี่ว่าเยสกว่าแกไก่ไปละไม่ได้เดี๋ยวแกไปหรอไม่ไก่หรอกเราไว้แกหรอกเราโดดโดดน้ำเฮ้ยก่อนจะเรียนเรื่องไอ้เจ้าเลยมุ่ยสุชินกุยมีอ่างตีสุพยานังเกลู ลีนอยู่กับเราน้องจะซื้อข้อมูลแล้วติดกูท่านนั่นชาวเลี้ยงหุ่นยากเกินไปที่สุดชินเดียวมุ่งสร้างสายนี่เลยตัวนี้ยากอยู่ท่านนี้ใช่ไหมก้าวส่งที่สุดตอนไหนมาตอนนั้นไม่ได้เบี้ยวจนนั้นไม่ได้ทัวร์เลยมาครับเนี่ยโอเคจนนั้นไม่ยากหรอกสิ่งที่ยังยังที่ป่าเลยครับเนี่ยตรงนั้นเราไม่เลยบอกแม่โอเคตาไปเลย ตาว่าในท้องสตูในท้องสลีรู้ว่าแกมีชีวิตอยู่เปล่าวะครับเนี่ยในท้องสักคนนัวมิสเตอร์ซูเปอร์นิชเนี่ยในเนปูลแล้วมาตัวเอาชิมยาบุบไปครับเนี่ยมิสเตอร์ยูนิเวอร์สเอเวอร์สตาร์ออมยามามาพี่ไอ้มือว่าอะไรครับเนี่ยอ๋อจังงูซิตี้วันอะไรยาบุบไปอ๋อวันนั้นพี่ถ่ายอะไรเว้ยที่นี่ด้วยก็บาปเป็นเส้นทางตาที่นี่ด้วยกูคบชีวิตตรงนี้ลีกาดชิลีเป็นเส้นทางไปครับเนี่ยสกายแล้วมาอุกันด้วย easy ready ไว้สุดสุดเลยอ่ะมันรู้ที่เขาทำมันรู้ที่เขาทำลีกาดิเลยใจงาโก้ต้องชอบปีเราโชคเทสุดเขาทำมันรู้ที่เขาทำบ้าง
young zami ge de mya nga go adong cha pi ro shong te so ka ta do hu twa me ma na ni ya hu phya thon ye sakai lan ga saung ni me tu ma lu chain tha de a the nyi bi ho ye see nyo tu go jo ni ya ko la me lu aku nya ro ai nai me ma tin bu ရင်ထဲကထွက်လာတဲ့အတန်အောင်မှလိုချင်တာဆိုမောင်လေးဆိုနေတဲ့စီမှာ chorus မှာလေအဲမောင်လေးကြည့်ရအရန်ပင်ပန်းနေ11ကြောတွေလည်းထောင်ပြီးတော့ဘာဖြစ်လို့လဲဆိုတော့ရင်ထဲကလာတဲ့အတန်လည်းပါတယ်လို့ဒီချိန်ထဲမှာမောင်လေးက11ကနေပြီးတော့လည်းတပြိုင်တည်းထုတ်တော့ပို့ပြီးပင်ပန်းတာပေါ့သိလားအဲ့တော့ထုတ်တဲ့စနစ်ပေါ့နော်အဲ့ဒါလေးတွေအမပြောချင်တယ်ဘာလို့ပြောချင်လဲဆိုမောင်လေးစဉ်းစားကြည့်ပေါ့နော်ဥမာချင်းဆိုတဲ့သူတယောက်အစိုးရတယောက်ကအဆွေးတချင်းတစ်ပုတ်အသေးကွဲနေတဲ့တချင်းတစ်ပုတ်ခံစားပြနေရမယ့်တချင်းတစ်ပုတ်ကိုရည်ရည်ပြုံးပြုံးကြီးနဲ့စုနေမယ်ဆိုရင်မောင်လေးဘလို့ခံစားရမလဲကြည့်ရတူနေနဲ့ဟုတ်ကဲ့အရာမအဆပ်ဘူးမဟုတ်လားပေးတဲ့ခံစားချက်လည်းမတူအသေးကွဲတချင်းခံစားရချင်းငိုရတဲ့တချင်းဆိုတာဟိုအဲ့ဒီအချိန်မှာအဲ့လိုပြုံးပြုံးကြီးစုရမှာမဟုတ်ဘူးလေဦးလက်အနေနဲ့ကတော့ဒါကဖြစ်နိုင်ရည်အများကြီးရှိတယ်နော်အာနောက်တစ်ခုကလည်းပြန်ပြီး practice လုပ်ရမှာလည်းအများကြီးရှိနေတယ်။ဟိုလကတားကိုနည်းနည်းပို့ပြီးတော့ထပ်ပြီး practice လုပ်စေခြင်းနဲ့ဒီနေ့တော့တားကိုခုံသွားတော့ဟိုလကတားကို no ပဲပြောရမှာနော်။ဒီနေ့တော့မောင်လေးကိုအမကခုံမသွားနိုင်သေးဘူး no ပါ။အမအနေနဲ့မောင်လေးကိုနောက်တစ်ဆင့်ခုံမသွားနိုင်သေးဘူး no ပါ။လွင်နဲ့ဇေယျထုတို့ကတော့တချင်းတီဆိုရမှာလေ့ကျင့်မှုလိုအပ်နေတဲ့အကြောင်းနောက်တစ်ဆင့်ကိုတက်ရောက်နိုင်ခြင်းမရှိပဲအိမ်ပြန်ခဲ့ရပါတယ်မင်္ဂလာပါမင်္ဂလာပါတက်စနစ်တက်မယ်โอเคကျွန်တော်ဒီ walking stick လေးကင်ပေးထားမယ်เนาะဒီဘက်ပြီးမှာဟုတ်ကဲ့ကျွန်တော်နာမည်ကဇော်ရဲနိုင်လို့ခေါ်ပါတယ်ကျွန်တော်အသက်ကတော့23နှစ်ရှိပါပြီလို့ကျွန်တော်အလုပ်ကံကတော့ကျွန်တော်နှိမ့်နှိမ့်ပါတယ်လို့အကျော်ပြင်ပါเนาะကျော်ပြင်နှိမ့်နှိမ့်ပါတယ်ကျွန်တော်ဒီမျက်စိစားပြတော့16-18လောက်ပေါ့เนาะအဲ့ရွယ်မှာစားဖြစ်တယ်ဖြစ်ဖြစ်ချင်းမှာတော့ကျွန်တော်စိတ်တက်အရန်ကြတယ်ဘာဖြစ်သောကျွန်တော်ကအမြင်ပွားနေလာခဲ့တဲ့အတွက်အဲ့လိုချက်ချင်းပြောင်းသားဖြစ်တဲ့အခါမှာစိတ်တက်အရန်ကြတယ်ဒါမှမဟုတ်ကျွန်တော်ရဲ့မိသားစုနဲ့တငယ်ချင်းတွေရဲ့ဖေးမှမှုကြောင့်ကျွန်တော်အခုချိန်ထိရပ်တည်နိုင်ခဲ့တာပေါ့နော်အနုပညာနဲ့ပတ်သက်ပြီးမှတ်မှတ်ရရရှိခဲ့တာကတော့အဲ့2019ခုနှစ်မှာအပြည့်ပြည့်ဆိုင်ရာမတန်ဆွမ်းသူများနေပေါ့နော်ဒီလူမှုဝန်ထမ်းနေပြီးတော့မှကျင်းပပေးတယ်မျက်မျက်မြင်သချင်းဆိုပြိုင်ပွဲမှာအဲ့ကျွန်တော်ပထမဆုံးပေါ့နော်ဝင်လာဖြစ်ခဲ့ပါတယ်လို့ကျွန်တော်မျက်စိဖြစ်တာတော့ဒီဂိမ်းပေါ့နော်ဘောလုံးမွေးကြည့်တယ်ပြီးတော့မှကျွန်တော်ပုံကြည့်တယ်TV ဂိမ်းနေပါတယ်ဆော့တဲ့ခါမျိုးကျတော့အဲ့ရနေပြီးတော့မှဖြစ်တာပေါ့မျက်စိအာရုံကြောအာနေပြီးဖြစ်တာမျက်လုံးကဘယ်ဘက်လားညာဘက်လားတစ်ဖက်တစ်ဖက်လုံးလားညာဘက်ကလုံးဝမမြင်တော့ဘူးဩဘယ်ဘက်ကတော့အရေးအယောင်နေပါရဲ့ပြင်ရသေးရဲ့ဗျဩအဲ့တော့မောင်လေးဒီနေ့ပြိုင်ဖို့အတွက်ကဘယ်သချင်းလေးရွေးလာလဲပြိုင်မိုးအတွက်ကအလင်းတက်ဆိုတဲ့သချင်းလေးရွေးလာပါတယ်ဗျ။ဘသူသချင်းလေးလဲ။သချင်းလေးကတော့ကျွန်တော်ရေးတာပါဗျ။ကိုယ်တိုင်ရေးတာ။ဟုတ်ကဲ့။ဟုတ်ပြီ။အဲ့ဒါဆိုရင်မောင်လေးအဆင်သင့်ဖြစ်ပြီဆိုလို့ရှိရင်ပြိုင်လို့ရပါပြီနော်။간지마의내서담냐누가가로못피케다고뭐죄미다라마음연외가연타대가진해래모두미다네
ตะชินอ่ะยังก้าวเลยเนาะဟုတ်ซิกซิกไดมิงนี่แหละဟုတ်ตะชินนี่อ่ะยังก้าวเลยสาดาลีเลยก้าวเลยสุเรอป้ายมาတော့ดูว่าฉะลีเนจนเนาะရှိတယ်ဟုတ်ဒါပေမဲ့ตะชินอ่ะอาก้าวเลยตาสุเรตะชินเนี่ยโกดันยีท่าได้ขันษาได้สาดาลีอ่ะยังโกตําโมရှိပါတယ်ဟုတ်နောက်สุท่าได้ဟိုဒီမော ဆိုဘောက်ကလည်းဒီကလိုင်းမစ်လေးတွေတော့ကောင်းပါတယ်တချင်းလေးကကောင်းတယ်ဟုတ်အမောင်လေးခန်းစားချက်ကိုလည်းပေါ်လွင်အောင်စိုးနိုင်တယ်အမရင်ထဲကိုလည်းရောက်တယ်ဟုတ်တချင်းအနေနဲ့လေအမောင်လေးအတန်အနေနဲ့လည်းလိုအပ်တဲ့အချက်တွေရှိနေပေမဲ့လည်းကိုရေးထားတဲ့တချင်းကိုကိုယ်တိုင်ရေးတဲ့တချင်းကိုကိုယ်တိုင်စိုးရတဲ့နေရာမှာအမရင်ထဲကိုရောက်အောင်စိုးနိုင်တယ်ဟုတ်နော်မောင်လေးအမကတော့မောင်လေးကို အခွင့်အရေးပေးကြည့်ခြင်းနဲ့အဲ့ဒီတော့နောက်တစ်ဆင့်ကိုဆက်ခေါ်သွားပါမယ် yes ပါဟုတ်ကျေးဇူးပါနောက်တစ်ဆင့်ကိုလည်းအမဆက်ပြီးတော့ခေါ်သွားမယ် yes ကျွန်တော်ကလည်းခေါ်ရမယ် yes thank you Jesus အညီအယုံပိုင်းမှာအားလည်းချက်ရှိနေပါမယ်အမှုပညာရောင်ခြည်အနေနဲ့ဒိုင်နမစ်စင်နှလုံးသားကိုထိုးပေါက်သွားနိုင်တယ်လို့ ဆိုရင်းနိုင်ကတော့ဂရန့်တစ်ကက်ကိုပိုင်ဆိုင်နိုင်ခဲ့ပါတယ်အဖေကကျွန်တော်ကိုငငယ်လေးရအောင်နော်ဒီသူများအိမ်မှာကျွန်တော်နေခဲ့တင်ကကျွန်တော်ကိုအဲ့အင်ကနေခေါ်တော့လာတဲ့အချိန်မှာတစ်ချိန်ချင်းမှာကျွန်တော်ကတီဗီဖန်သားဖြစ်မှာမှာခင်ဗျားတို့ပြန်ပြီးမြင်ရမယ်ဆိုတော့ကျွန်တော်အဖေရဲ့ပြုံးအရန်တက်မှုရှိမှာကျွန်တော်တော့ ဒီအရန်ပြောင်းမှာပါဟုတ်ကဲ့မြန်မာပြည်တော်ဖွဲ့သားများမိုဘိုင်းကက်စတင်ကနေဘကုံးမြို့ကိုတွားရောက်ပြီးအသက်စစ်ဆေးမှုတွေပြုလုပ်ခဲ့ကြပါသည်။ အခုတကရှင်တိုင်မှုအလှည့်ကျသူကတော့ဘကုံးမြို့ရဲ့မိုဘိုင်းကက်စတင်ကနေရွေးချယ်စေခံရတဲ့သူတစ်ယောက်ပါ။မင်္ဂလာပါ။တမိနမေရတော့တထားမှုဖြစ်ပါတယ်။အမှုပညာနမေရတော့ရှာလီသိမ့်ဟန်ပါ။ဒီမှာရုပ်ရှင်ယူထားဆိုရုပ်ရှင်တမိကြတော့အဲ့လိုရုပ်ရှင်စက်ဝင်လေးပြိုင်ပွဲမှာပေါ့ပထမဆုံးရရှိခဲ့ပါတယ်။တချင်းဆိုတဲ့တချင်းဆိုကတော့အဓိကပေါ့။ပြီးတော့နောက်ထပ်ဝါသနာပါတာဒါဇာလဲဝါ
ဟိုဘုကေနေနေပဲတော်တော်အဓိကတော့သွားစီကျင်တာကတော့ဘုကေပေါ့နော်ဒါကြောင့်ကိုလုတ်ခွေးနိုင်တဲ့ဘက်ကတော့အတက်နိုင်တော့အကောင်းဆုံးဖြောင်းတော့ကိုလုတ်ပေးမှာပါမင်္ဂလာပါမင်္ဂလာပါမင်္ဂလာပါအင်းချက်เสียလေးဖြူလေးနဲ့ရန်ကုန်သူပဲပေါ့အာမဟုတ်ကချင်ပြည်နယ်မြစ်ကြီးနာသူကချင်လူမျိုးလားဗမာပဲဟုတ်မြန်မာလူမျိုးအဲ့တမီးဘယ်လိုတချင်းမျိုးတွေအစုံများခဲ့လဲဗမာတန်လဲဆိုရဲအာဓမ္မပူ
ตุริยะตะคู่ก็ตีได้ล่ะตีตัดล่ะตุริยะတော့မตีตัดတယ်အကိုကဆောင်းတီးရယ်လေအဲ့ဒါဆိုအကိုရှိကနေစောင်းဝဲတင်နေတော့ဝဲဩကောင်းလိုက်တာသမီးဒီနေ့ဘာတစ်ချက်နဲ့ပြိုင်မလဲရှင်ပြန်လေးဖြစ်ပါတယ်သမီးဆယ်ပဲပြန်ဆိုတော့နားထောင်အကိုရဲ့ရှင်ပြန်လေးလာစင်နာစွာမြောက်စားမင်းပါမှာကားစားပြရစီလား โอ้อย่างนี้ไงเนี่ยซอเมียนไหนไงล้วนไหลตาโกลิตรีมอลาตูตีใหญ่นี่ไหนอ่ะไอ้ตรีจีเนี่ย
la ni ni ro ma la di tchin o so de kha ja lo le di tchin ne lai phat aung lo khan za jet ko po lwin aung lo the bi so twa ra ko ro ama ma ja mi no mu yin tan ro kaung ne da mi pin go tan a ji be a ya ba ya be no na bi body ne patet de di sequence for the gesture act တွေရတယ်တတ်တ်ပေါ့အလုံးတိုင်းမှာလဲတစ်ခုစီလုတ်ပြီးလို့မလို့အောင်ဟာမတန်းနေလေးထလာပြီးဒါလေးပဲဖြစ်တော့တစ်လုံးစီမလို့အောင်တယ်မှာအဲ့တော့အဲ့ဒါလေးနည်းနည်းလေးနည်းနည်းများတယ်ပေါ့နော်ပြောရမယ်ဆိုလို့ရှိရင်တိတ်တော့ပြည့်မတွေ့ပါဘူးဘာလို့မြန်မာတန်းမရွေးဘဲနဲ့ဒါကိုရွေးပြီးကြိုင်တယ်အဲမြန်မာတန်းကကျတော့ပိုပြီးမှဆွဲပြီးပို့ဆိုလို့ဆိုရတယ်နေမကောင်းဖြစ်လေလို့အဲ့ဒါပေါ့ဒီအတန်းလဲဆိုရင်အဲ့အကြီးဖြစ်သွားပါဟုတ်ပါပြီ Okay ရှင်ကဲဒါဆိုရင်မတို့ကအပြေပေးမယ်နော်ဒီနေ့တွေ့တော့ခေါ်မသွားနိုင်သေးဘူး No ခေါ်ရမယ် Yes ဘာလဲခွင့်ရေးပေးကြည့်မယ်ခေါ်သွားမယ် Yes ကဲလာဒီမှာလေ Congratulations ဆီတရယ်နောက်တစ်ဆင့်ကိုတက်ရောက်ဖို့အတွက်အခွင့်အရေးရရှိခဲ့လို့ကိုယူပါတယ်ညီမလေးအခုရှင်ပြိုင်မယ်ပြိုင်ပွဲဝင်နေကြတော့ညီမရဲ့နာမည်ကတော့လင်းလက်ရွှေလို့ခေါ်ပါတယ်။မော်လမြိုင်အချို့မျိုးကနေပြီးတော့လာရောက်ရှင်ပြိုင်တာဖြစ်ပါတယ်။မင်္ဂလာပါ။ကျွန်တော်နာမည်ဝင်းရံမျိုးမင်းဖြစ်ပါတယ်။တဆင့်ချင်းတွေကိုအကောင်းဆုံးတွေကိုထုတ်ပြပြီးတော့ရှင်ပြိုင်သွားပါမယ်။ကျွန်တော်နာမည်ကျော်ပြူဝေပါ။ကျွန်တော်ကိုပိုင်ဖုန်းဆိုင်လေးဖွင့်ထားပါတယ်ခင်ဗျာ။တဆင့်ဆိုပြပြီးတော့ဝေပန်ကြံတောင်းလာတော့ကျွန်တော်မျိုးသမီးပေါ့။ကျွန်တော်နာမည်ကတော့အောင်စိုးဖြစ်ပါတယ်။ခုလက်ရှိကျွန်တော်မယားလုံးလုပ်နေပါတယ်ခင်ဗျာ။သူတို့လေးယောက်ရဲ့ရှင်ပြိုင်မှုကိုကြည့်လိုက်ရအောင်။ပါတဆင့်နဲ့ပြိုင်မလို့ရွေးထားလေလူဖြည့်ခွန့်ပေးပါဆက်တခြင်းလေးနဲ့ရှင်ပြိုင်ကြပါတယ်အခါလုံးမိုးချယ်ရီမြို့တခြင်းလေးနဲ့ဆိုကြပါဂျင်မာလေးချမ်းဆိုတဲ့တခြင်းဖြစ်ပါတယ်โอ้ ready ဖြစ်ပြီဆိုဆိုလို့ရပြီเนาะမေမေကဘာကြီးပေါ်ကလူတွေချောင်းသမီးတည်ချင်နေတယ်မွန်မာရီနဲ့အတူတူချောင်းလဲတက်ချင်နေလူဖြည့်ခွန့်ပေးပါကွယ်ဖေဖေစတဲ့နေတဲ့ဒီမိသားစုလေးမှာပဲနေမယ်အဖေနဲ့အမေရဲ့ကြုံနေတဲ့ဒုက္ခတွေကိုထမ်းမယ်ကလေးလေးတယောက်ပါပဲဇမားဇမားလူမျိုးကိုသိပြီးချက်တတဲ့မိဘအချို့ကိုတဲဖို့ထားရစံတဲ့အခုတော့ဝင်ခဲ့ပြီမေအခုတော့ဝေးကြပြီတို့နုသာyou think ta color and momo and you know cherry been with all and to do pure bagel abure say more you feel the yam you lead it maybe la cherry been with all and in that garden pian le me pore man get all you the yam you lead it သွင်းသွေးကရှင်ကြည်သည်။ချင်းကလေးဘဝလူလဲပါတဲ့လေ။ဒါကြောင့်အများကခေါ်နေ။ဒါကြောင့်မို့အများကခေါ်နေ။ချင်းမလေးချမ်းဆန်းတဲ့နာမည်ဖွယ်သူခြေတာတွေ The way you singing style is very good. ကောင်းတယ်။မောင်လေးရဲ့အတန်လေးကလည်းချိုတယ်။အဲချိုချိုလေးနဲ့ဒီဆင်းကိုလည်းလိုက်အောင်စူပြနိုင်တယ်။ဒီတချင်းကခက်လက်ခက်တယ်လေ။နောက် range ကလည်းတကယ် low နဲ့ high နဲ့ကြားမှာအများကြီးသွားတာ။ဆိုတော့ဒါကိုလည်းဟိုပြပြအောင်စုံနိုင်တယ်ပေါ့နော်။ဖြူဘမအများကြီးမပြောတတ်တော့ပါဘူး။အရန်ကောင်းတယ်။အရန်နားထောင်လို့လည်းကောင်းတယ်။အဲမောင်လေးရဲ့ဒီ season ပြရတဲ့နေ့ကြလို့ရှင်အဖေကိုတေချာပြရမယ်။အဖေကဥမနောင်တချင်နေအရန်ကြိုက်တာ။ကျေးဇူးပါမ။ဆက်ပြီးတော့ခေါ်သွားမယ်မခေါ်သွားဘူးပြောမယ်နော်။ဟုတ်ကဲ့ပါ Yes. Yes. Oh. Ah. Those in Chi Ramya. Khana si ba maung le ye ya ba de. Ho, chano ga raw pi sin ya ma la. Ba ma lo, ma lo lo ya de, maung le ya de. Go yu ba de. Pyai mo wo ni ga ma tu ni de tin sat mu pon san ni ne, a kaung so chin ne paw nai ka ja ba de. Mingla ba. Chano name so clear wa mu ba.
ကျွန်တော်အားလဲအချင်းဆုံးရင်တချင်းမဲ့ဆိုတယ်တချင်းမဲ့ကျင်တယ်တိုင်းနာတချင်းကြီးရယ်ကျွန်တော်ခုအလေးစတူဒီယိုမှာပဲနေပါတယ်ကျွန်တော်မတိတာလေးတွေရှိရယ်ဦးလေးကတော့ကျွန်တော်စီရင်နာပြင်နေကျွန်တော်ပြောပြတယ်မင်္ဂလာပါမင်္ဂလာပါလာတဲ့နေရာတော့မျောမြန်လာပြင်တာဖြစ်ပါတယ်ဟုတ်ကဲ့အခုအလုပ်ကပါလေလုံးကျွန်တော်ခရီးရတာသနာမှုတော့ဆောင်ဒီနေ့ บาดชินโซเมดุเทนาอินเลดลองโลจินเดซอดาเทนเนชินมาเลเอเซเวกายเนาะเอมโลเดดุมยาเบดุชิมเลกวาหน่วยถุยมูหน่วยปีเดอินเลเทมามะเนจินจาบาบู ไปดูชิมเลยงูนี่เดินชิมพอบอยู่ไปแม่เอ็มโยจองยุ่งเดินชิมกวยกันไปแม่เอ็มโยญาณนี่เคยดันด้วยเต้นเต้าเต้นตาชิยุ่งไป จีนแอนฟาเดย์มองลีโซตัวก้าวไหลตาตันลีอืมเย้เนี่ยแหละลีเจซุบาอ่ามองลีอ่ะตันลีตันลงจี้เลยคายเนี่ยเปลี่ยนออเลออเลยเจเลเจเลอะไรกုံลงแล้วมองลีอ่ะโซได้คํามาเท้มี่รอโซနိုင်เลยไม่ตู่ได้ notes ลีลี အမြင့်လေးနဲ့ပဲဖြစ်ဖြစ်အနေလေးနဲ့ပဲဖြစ်ဖြစ်အာနေရာတိုင်းမှာအိုက်တိုင်းလေးမဟုတ်ဘဲနဲ့နည်းနည်းလေးပြောင်းပြောင်းပြီးတော့လေမောင်လေးတီးတက်နေတာပဲအတန်နေလေနော်ဒီပြောင်းအိတ်အိမ်လေးလိုချင်သွားတယ်အိတ်အိမ်လေးငါ့မှာတကယ်ရှိပြီလားမရှိသေးဘူးလားလို့တော့ပြန်စဉ်းစားမိသွားစေလီရစ် အရန်ကောင်းပါလေအဲဒီရေးတူလေးချီချူပါတယ်ဟုတ်ကဲ့ very good เจซูมาตะชินน่ะไลท์เดโซบောက်เลยโกยโกยเพอร์ซันนอลโซบောက်ไพรเวทโซบောက်ဖြစ်တဲ့အတွက်ကောင်းပါတယ်ဆုံးဖြတ်ကလေးမပြောခင်တစ်ခုလောက်ပြောစင်နဲ့ဟုတ်ကဲ့မောင်လေးဟုတ်ကဲ့ပါဂုံယူလိုက်မဖြူမျက်ရည်ကြာဂုံယူเจซูอ่ะသူကသူ့ကိုသူပြောရနော်မပြောရမှာမဟုတ်ဘူးเจซูသူကမာတာအသေးရလဲမာတာအမားတို့နေ့ကကိုကြည့်ကြည့်ပြီးအော်မမနဲ့ဦးလက်နဲ့အာအသေးပြောလိုက်တာသူက အမားတို့ကလည်းသူမငိုတော့ဘူးပဲအမြဲမငိုတော့ဘူးထင်ထားတာလေအဲသူကသူကြိုက်တက်တဲ့အစားအစာတွေမကြွေးနေအောင်မှသူကဟိုငိုချင်မငိုမှလို့တော့အမားတို့ကဒီတိုင်းထားနေအောင်မှအဲ့လိုမျိုးတော့တွေးမိကြနောက်နေတာအခုမြက်ဝါးထင်ထင်ဖြူဖြူမြက်ရည်ကြမြင်ဘူးသွားပြီတော့စီစမ်းခုံရီဖို့ကောင်းတယ်နော် Yes. Thank you. La, la. Okay. Congratulations. Congratulations. Jiang Gao. Yes. Myanmar. So glad we got it. Guys, you guys are so kind. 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 ကျွန်တော်လှိုင်းသားမှာနေရေကျွန်တော်အမေနဲ့ကျွန်တော်ဒီလိုနေတယ်ပေါ့နော်ကျွန်တော်ဗန်လေးတစ်ဗန်မှာကျွန်တော်တရှင်းဝင်ဆိုဖြစ်တယ်ကျွန်တော်ကလေဂီတာတီးရေကျွန်တော်ဖေက second lead သမားပေါ့တော်တော်တော့ကြာပြီဗျကျွန်တော်ဆူရင်ထိုင်ခဲ့ဟိုကျွန်တော်နာမည်အရင်ဆိုရင်ဝေယံအောင်ဆိုရင်မတိကြဘူးဗျကျွန်တော်အဓိကညာဘက်သချင်းနေဂီတာတီးချင်းဆိုရင်ကျွန်တော်အသံအရန်ပြဲလို့အဲ့နဲ့အာပြဲအာပြဲကနေအာပြဲဖြစ်သွားတော့ကျွန်တော်အာပြဲကြပါလို့ကျွန်တော်ပရိသတ်ကိုကျွန်တော်ပြောချင်ပါတယ်ဝဲမြားမှားလာလားလို့အေးဟဲ ဟုတ်ဗျဆိုပြမလို့အေးပါစေစုံကောင်းကောင်းကြည့်လိုက်တော့တခါမင်းသားလို့ပဲကြော့လို့တော့ပြန်နာစင်တာလူပြိုကြီးလားအိမ်နာမရှိလားလူပြိုလူပြိုပါဗျအေးလူပြိုလူပြိုပြောပြလေးပြောပါလူပြိုပါမနိုင်တော့အခုကရောဗာတချင်းနဲ့ပြိုင်မယ်လို့ရည်ရွယ်လာလေကိုမျိုးကြီးရဲ့မိုးတချင်းဗျ มองลีสนิมဖြစ်ပြီဆိုပြန်လို့ရပါပြီเนาะဟုတ်ပါဟုတ်ကျွန်တော်ဂီတာရိုက်ဒါဒီပြီးမဲ့လူပါတယ်ဗျဟုတ်ပါရဲ့လားဟုတ်โอเคဆိုတော့ခေါ်လိုက်လေဟုတ်ကဲ့ဟုတ်ကဲ့ဗျမိုးစံများရွာလေတိုင်းမင်းလေးများပြန်လာမလားမျောလင်းခြင်းရဲ့မိုးတင်များ
Oh my sepo nga jima Tomo maka cholun toa La sa se ten ya mia Jware mu ga teik pime Jine luan mu mia Jwa zeba Ben mia shao pong lo pie Mille gu tanda lu aluan ni Jwale ba Jiya mia gu pia ကိုမျိုးရင်တစ်ချက်ကိုပြန်လို့ရှင်များသောဖြင့်အရန်တူအောင်ဆိုကြတယ်။တော့အတန်ထွက်ကစားအတင်းတူအောင်ဆိုကြတယ်။သူကတက်နစ်တော့နည်းနည်းယူတယ်။ဒါပေမဲ့နည်းနည်းယူတယ်ယူထားလို့နည်းနည်းတူတယ်။ယူထားလို့နည်းနည်းတူနေတယ်။ ဒါပေမဲ့သူ့ရဲ့ငကိုပင်ကိုအတန်းကြတော့အဲ့လောက်ဖော့စ်အာမတီးတဲ့ခါကြတော့မတူတလူလေးထွက်သွားတာ။ကောင်းတယ်။ဟုတ်ကျွန်တော်တော့ကြိုက်တယ်။ဟုတ်ကဲ့။သူများရဲ့ influence ကိုသိမ်းယူထားဘူး။အတန်းနိုင်ဆုံးကိုယ့်ဘက်ကိုကိုယ်ယူပြီးဆိုတယ် ဖြစ်စေ جنا ဘာလဲဆိုမောင်လေးတန်ငကိုရဲကမအတန်လုံးကြီးတဲ့အတန်မဟုတ်ဘူးအဲ့ဒီအတွက်ဖွင့်ဆိုရမယ်မောင်လေးအတန်မဖွင့်သေးဘူးမောင်လေးနောက်တစ်ဆင့်ခေါ်သွားမလားမခေါ်သွားဘူးလားဆိုတာအခုဆုံးဖြတ်ပြီးမယ်မမတော့မောင်လေးအခုပြောသွားတဲ့ဥစ္စာတွေကိုပြင်ဆင်ပြီးတော့တက်လှမ်းနိုင်နေမယ်လို့ယုံကြည်ခြင်းနဲ့အခွင့်အရေးလည်းပေးကြည့်ခြင်းနဲ့အဲ့ဒါကြောင့် yes ငါမောင်လေးကိုအမကတော့ဒီထက်ပိုပြီးတော့ထပ်ပြီးလေ့လာစေခြင်းသေးတယ် Yes, kwa. Okay, like here. La, ni pay lai bi la. Chang ji. Ma chu pay me. Yo, congratulations. Jesus. Chu sa no. Ni mai do. ဒီမှာနေမရတော့ရုပ်ခန့်ရှိဖြစ်ပါတယ်ညီမညီမအဲဒါစီဇန်4ကိုဒီနှစ်မှရှင်ပြိုင်တာပါအမှန်ဆိုညီမတခြားနိုင်ငံရဲ့ခြားမှာအလုပ်သွားလုပ်ဖို့ဆုံးဖြတ်ချက်လည်းချပြီးပြီအစီအစဉ်လည်းဆွဲနေပြီဒါပေမဲ့ညီမကတော့ဒီပြိုင်ပွဲမှာမိဘတွေကလည်းအရန်ဖြစ်စေချင်တယ်အရန်ကိုအားပေးတယ်အဲ့ဒါကြောင့်မလို့ညီမကဒီပြိုင်ပွဲကိုလာရောက်ရှင်ပြိုင်ခြင်းနဲ့ဖြစ်ပါတယ်ယုံကြည်မှု
along up young piaga no sa a kolonga yuji de yalo lata ma pray the jee la kumyaga nga tom ho some mama kuyo kayane to so me nga go tini re do blau tong shi ge de le myo le chum nya so ne nga lai ma sha ke but do ma ma chai shi le the chiso ne de so so me nga shin de ya ne thai ya myo ma pi ma yau chao ma si re thau da kaung de to wa bi kwa nga the chile ma go make go ma chai pa a ma pi le nga a pi lu do ba ro di tan rue go auk ka pyo jwe di lu yin ma khna ro jwe da po che do pyo bi la ko the le twe cha cha mai be ro ma ma so ja yin no ti ma we ma chai to le se ma be han pa mu ya re go nga Hey! You are so good. You are so good. Thank you, Mom. Now, Mama, the boy is here. You are so good. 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 So attractive. You are attractive. Thank you. ကိုဝေလာသရှင်လည်းမြန်လည်းမြန်တော့ဆိုစကလုံးကတော့ဒါတော့ဘာလို့ပြောကျွန်တော်တို့ကအချားဘူးနဲ့သရှင်ဖြစ်တဲ့ကိုနားလေတာပေါ့နော်ဒါပေမဲ့တကယ်လို့မချားဘူးတဲ့သရှင်မျိုးကိုသူများအောင်ဖြောပြတဲ့ခါကျတော့ရှင်စကလုံးပေါ်မှာလည်းအာယုံစိုက်ပြီးလို့လို့တာပေါ့နော်သမီးအတန်လေးကလေထူးကြတယ်အောင်လဲအောင်တယ်အတန်လေးလည်းကြည်တယ်ဆိုတော့လေးကလေး Thank you. La. Thank you. Congratulations, Imani. Nyama ido. Mine phe nyama yan chitu tin ma de. Nye de anak ka ni bro pat mu we. Ai twa yan chitu tin lo yan le chit par de.
ဆဘရမညီမအကောင်းဆုံးရှင်ပြန်ပြီးတော့မှကြိုးစားတော့မယ်ညီမကိုအားပေးချစ်ခင်ပြီးပါလို့ရေခုံစွားနဲ့စောင့်ဆိုင်နေတဲ့သူတို့နှစ်ယောက်သူတို့ရဲ့တိဆုံမှုတွေနဲ့ထိုင်သုံးယောက်ရဲ့စိတ်ကိုဖန်ဆနိုင်ပါမလားဒီမေကလေးမောင်ရဲ့ချစ်သူလားအပြောတော့နေတွေ့တဲ့ချစ်သူလားဘာဖြစ်ဖြစ် ဒီကျိုးစားတဲ့စိတ်ကိုအတတ်နိုင်ဆုံးပြင်ဆင်လာတဲ့စိတ်ကိုအမကြီးကျူးတယ်ဒါပေမဲ့တချင်းဆိုတဲ့ခါကျတော့အမကြားတာလေတချို့နှုတ်လေးတွေမရောက်တာမျိုးကြားရတယ်ဒီတချင်းဆိုတဲ့နေရီစည်းဝါးလို့ခေါ်တာပေါ့နော်တမ်ပိုလေးတွေဆိုလို့ရှင်မောင်လေးကလွတ်လွတ်သွားတယ်ဆိုတော့တမီးရီဟိုမက်ထရိုနိုမ်လွတ်နေတယ်ဟေးမင်းကလေးမောင်ရဲ့ချစ်သူလားပြောတော့ဘောနဲ့တွေ့ချစ်သူလားခက်တာပါလဲဆိုတော
Mereka dah kaji lor. Tapi yang, ama nak hara sen sengin sengin cedah wah, di lah. Kau supaya ni ni tamu ni, siapa sen o, mak komedo ni dia, no, mak di ni drama ni o komedo ni, jual apa cincin cincin dia lo, no ba. Kau ni kalau kau dah lumia dia no, tak jual no. Ni tak tuan esok letai tu garo, esok way malu aja liru si ni dia lo, nampak sen o tayar ni cincin si kebang. Hello, Minglaba, jisoo ba de. Ni mana mera Mary Sam phit ba de. Kita wo ro ngenge ge ge de ne bo wadana pa khe da bo no. Tachin a ro ni ma ayan myet no de aya phit de. A chang ni ma a ro di tachin so yin ne be atet ji twa chin ne. Di gita ne be ni twa chin ne bo. Haw di ni pyan bwe twa ywe che tha de tachin ga ro Martin Samo ye ae de tachin bo no. Martin Samo ye tachin pyan ya ma so ro le. Ne ne sait lou sha da le ro shi ye. Mene ayun ni le no cha, ayun lu ni a hong le ma. Myo lin cha do te te pan, piang le bi do pi ba ma la. Belu ma, dien sen lu le miya, ngay chi ni bwa gu le, day si bi do ta hey ma. Dwi gu ma si la, ku ro min dia ma. Yolo mo chan na ide ide kana. Tami tan li kali chore luen le luen ne. Na biro so le so na ine li. Sa di ta po biro kaang so po to to myon le na po no. Okay. Tami tachin a tami dren nene li ji re lo mama nene chin ne. Ba phit lo le so re ka ja ro tami ane li re a myin li re yo ma. Ho tai ma yaw de a long li re shi re ki nene we ni de lo myo li. Mayau deh ni yang lirik sih deh. Okay, siap. Tapi ya aku cipta sih yang so ni aje mah. Technically, gospel pun dalam yunie so piat dulu, be ulaga kanga. Ni malih lu aja lirik arah sih ni, sebab kau ni kau ni tim berdua ni. Okay, siap. Ma, tapi me ni malih kau ye piti je ni. Arah yes. Jenua no, because I need you to try again. Oh. Maruah, sih tu sih ni jalan ni. Tapi dua pobi ya, pe me masuk ye ni. Maruah ni malih nak tu sih. Kau mahu tuar aku? Mau study. Lu senar lah, tapi me kau tuar me. Yos. Hai, Minglawa. Minglawa. Malin nama? Cina nama Tia Abu Abia. Bayar ni lah bayar ni lah. Cina tadi ada mandi ni ada apa? Betul ini ni apa? Betul ini ni yang so pengyam mana ya? Pengyang mah solution jono, pengyang mah pengyu sengkat sengkat kapu wala, lu deka solution ni jono kurang sengkat kapu lu eh. Jadi solution udah ni tengah ni le shopping le, jangan uya uya sari uya log de.
เออเมียนมาไอดอลเปลี่ยนโบเปลี่ยนสิงเกราอาสาตอกเตียาสาจีนโซจนเราเนี่ยเปลี่ยนแปะลงวันมาเดียวจนจีนซาเนี่ยแอนเนลูแล้วเราจนเราชิงโอ้เจ๋งเมบีมิวชาวอีสานเมียนมาไอดอลโบชิงเปลี่ยนไปอะไรจังยังกาจนเราเนมาบ่เนาะที่เนชูเวรีมาซูบีเดลูแฟชั่นชูเวรีมาซูบีเดอะแต่กาวเนลูเปียวใจบ่เนาะกูอยากเป็นกูแต่กูเลยกูตีจีนเนี่ยกูอยากเป็นกูแต่กูเลยปริตติชิวชาวอีสานเนี่ยไอ้ตัวจังเนี่ยจนเราเมียนมาไอดอลโบยงจีเจสีตัวเนี
5, 6, 7. May May, Kabaji Boga Luri Jang Tati Jen Tate. Chatter Nira Timida Zule Maben Name. A pain a mea toned a dope carry go tame. The lily yaw babe. Oops, yam, it's a like bane. Can I love keep you by me? But she in the wind, babe. Meme, loopy, queen, babe. Babe, may I know children's name? Gendry Gawabo, Gwanibo, Shindan Wimbe, Meme, a noon your tongue, Membare, Pimme Ying Winjab, Yoshinza, Nitai Wimbe. Yabi, Molly. Sura, I have Baya. David, but you sound like a para, no, Sura. Mimi, so we are good TVs for Lana. Mimi, so I'm not going to let you draw. Man, let the fuck out of you. You know what? MTV 8 or my Molly, you know? Oh, thank you so much. Hey, Molly, the Chandabo Gosale, so Ganga Momon, at least, and need the job or no? Not how many pretty that she know. Just an anna. So, ဟုတ်တယ်မောင်လေးအများကြီးလေ့လာရအောင်မယ်ဟုတ်တယ်မောင်လေးကတန်ရကြေးအဲ့ဒါတချောင်းတကီးဖြစ်နေတာဒါဒီတချင်းနဲ့ဆိုင်တေးဥဆောင်ပို့တော်မိုက်တယ်ဟုတ်တယ်မြင်းငါအခုမြင်းတေးဥဆောင်ငါမျိုးလုံးနဲ့မြင်ဒါပေမဲ့မင်းတန်ငါဒါနဲ့နားထောင်ဟမ်အတန်နဲ့ဖန်ဆင်းရတဲ့မွေးထုတ်ရတဲ့အာ့ဖြစ်တဲ့အတွက်ကိုအနုပညာဖြစ်တဲ့အတွက်ဒီကောင်ကတချင်းကတရားခဲ့တယ်အဲ့ဒါကြောင့်ဒ
Nak ni lagi. Di ni dah mak kom tua naik dulu. No ba. Mak leh malu. Nada sen kom tua naik mu malu. No. ดีดูว่าเจ้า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 ดูว่า
ကျွန်တော်နာမည်ကတော့ကောင်းဖြာပါကျွန်တော်အရင်ရှစ်တန်းတော့ဗောနော်အဲ့လိုမျိုးကေဘောတစ်ချင်းနဲ့နားထောင်ပြီးတော့ဟက်ပုံစံအတိုင်းလေးတိုက်ကြတယ်လိုက်ကပြီးမှအကောက်စိတ်ဝင်စားလာစိတ်ဝင်စားလာပြီးတော့နောက်ပိုင်းဟိုတင်းတန်းလက်တက်ပြီးတော့အစ်စင်နေအစ်စင်နေတက်တက်တက်လာရဲ့အကောက်ဆောင်ဝယ်ဖြေတယ်နောက်ပိုင်းကျတော့ဟိုအဖွဲ့တွေဝင်ပြီးတော့ဖွဲ့မှလိုက်ကြတယ်နောက်တဲ့နောက်နောက်နောက
ไอ้บาดะชิ้นเนี่ยใจเมลุยื้อเฉ่ถ่าแหละมันนี่นี่ขึ้นซอไอ้เคลั้นตายอ่ะรีบาผิดโลเมนคลีตะชิ้นจุยอ่ะเอ้ตะชิ้นนี่มาสู้ราเลิกใจเนาะอ๋อไอ้ห่อพี่ตาปะไม้ไหนๆสู้ไหนเมลุยုံยินปี้ดาแม้ซับใจลุยาพี่เนาะขนาดเนาะเอ้นานาไอ้บายาสู้จริงๆ ขณะกูน่ะจริงๆเธอยิ่งกว่ามาน่ะจริงๆก็เต็มตําก็สู้งาชื่นด้วยกวยอ่ะพี่ที่แม้ได้ผิดคู่เดียวแต่จะมาจะมาเนี่ยไหนตะตั้วพี่ไม่ยอมไหนบู Doo doo doo. Oh.
ဒီမှာအခုလက်မျောလင့်နေတဲ့ယောက်ျားတယောက်ရဲ့အမန်လီဖြစ်တဲ့ voice ကိုလည်းကျွန်တော်မျောလင့်တာပေါ့နော်အဲဒါမဲ့လည်းဒါသားရဲ့ choice ပဲလေဒါကြိုက်တာဒါရွေးလို့ရဒါရွေးမိတာလည်းအရင်ခက်တဲ့သင်းကိုရွေးတာဟုတ်အဲ့တော့အမတို့တွေကလည်းဟိုမျောလင့်ထားတဲ့ဥစ္စာအပေါ်အမြင့်မျောလင့်နေတော့တာပေါ့အမမောင်လေးကိုအသက်ရှူလက်ကျန်ကောင်ဒီချက်ပိုဆွဲပြီးတော့ကြောင်ဟိုးလှုပ်ထားတာမျိုးကျင့်ထားစေခြ
ဒီနေ့ကျွန်တော်တို့ရဲ့အမှန်တရားကိုပြောပြမယ်ဆိုတော့ဒီနေ့ကျွန်တော်တို့ရဲ့အမှန်တရားကိုပြောပြမယ်ဆိုတော့ဒီနေ့ကျွန်တော်တို့ရဲ့အမှန်တရားကိုပြောပြမယ်ဆိုတော့ဒီနေ့ကျွန်တော်တို့ရဲ့အမှန်တရားကိုပြောပြမယ်ဆိုတော့ဒီနေ့ကျွန်တော်တို့ရဲ့အမှန်တရားကိုပြောပြမယ်ဆိုတော့ဒီနေ့ကျွန်တော်တို့ရဲ့အမှန်တရားကိုပြောပြမယ်ဆိုတော့ဒီနေ့ကျွန်တော်တို့ရဲ့အမှန်တရားကိုပြောပြမယ်ဆိုတော့
ไม่ได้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 
ကိုစီရှိကြပါတယ်ဂီတကိုဝါသနာပါတဲ့ယူငယ်တိုင်းရဲ့မျှော်လင့်ချက်အိမ်မကလည်းအစူရတယောက်ဖြစ်ပေါ်ပါမြန်မာအတုံးဝင်တဲ့တယောက်ဖြစ်ဖို့အတွက်ဂျက်ဂျက်အော်ဒီရှင်ဆိုတာကလည်းကြော်ဖြတ်ရမယ့်အတားအဆီးတွေကအခုပဲဖြစ်ပါတယ်ဒီအတားအဆီးတွေကိုကြော်ဖြတ်ဖို့အတွက်အကောင်းဆုံးရှင်ပြိုင်မှုတွေနဲ့အတူဒိုင်နမစ်စိတ်အားရဆွဲဆောင်နိုင်မှသာကိုယ့်ရဲ့တက္ကသိုလ်ရရှိမှာဖ
solution ni mali lue ma mho che ta sin sa yan pyauk ma me ta ge ta chin o chit de sai ta chin o so chin ne sai ne tha chou sa pi lo so me solution no da ni mali phin myauk nai ne lo ma ro tin ne so u la jan pe yin na ro te cha o guide dia ne train lo ne po mai wa mho no e na law thi yauk pi lo belo sai nyet twa nai le a ra sa sin sa ra bo ta mi twa sin sa ra ba tu ma ro Dinosia Grand Ticket ကိုရရှိနိုင်ပါမလား။ Dinosia ရှိမှာဘယ်လိုတိဆောက်ရှိနိုင်လဲ။ So key jay mya ပြန်လေတွေ့တိုင်းမတ်ကူကိုပေးရယူခဲ့တာ show ငိုနေလေငါထွတ်ထူမလားအချိန်ကူလာရှိကတော့ညီမကဟိုအမစ်နိုင်ငံကိုစားပြု Miss တယောက်ဖြစ်တဲ့အတွက်ပေါ့နော်ဒီ idol ကိုလည်းစိတ်ဝင်စားတယ်ပြီးတော့တချင်းနဲ့ပတ်သက်ပြီးတော့ကိုလုံနိုင်တဲ့လောက်တက်နိုင်တဲ့လောက်ကိုချပြသွားဖို့အတွက်ဒီရွေ channel ပဲဒီ idol ကိုလာပြီးတော့ပြန်ဖြစ်တာပါရှင်။အကောင်းဆုံးတော့ညီမပြင်ဆင်ထားရတယ်။ဒိုင်ရရှိမှာအကောင်းဆုံးဖြစ်ပြနေအောင်ပြင်ဆင်ထားရတယ်။ညီမ idol မှာအနေရတဲ့နေရာအထိရောက်အောင်ဆက်လက်ကြိုးစားသွားမယ်လို့ပဲညီမစိတ်ထဲမှာထည့်ပြီးတော့ပဲအကောင်းဆုံးကြိုးစားသွားမှာပါဟုတ်။အသက်အနိုင်လေးတွေကိုတော့နည်းနည်းအခက်ခဲတွေ့တာမှတွေ့ရတယ်။ချွနေရလေးတွေမှာဒီသူ့ရဲ့ range လေးမှာတမီပင်မနေလို့လားမသိတချို့နေရာလေးမှာပင်မနဲ့တန်ထွက်တယ်။တမိတန်ကောင်းတယ်ချို့တယ်။ Irene ကိုတမိကတူအောင်စိုးမှန်းမသိတမိကစိုးမိနေတာ။သူ slar လေးကိုလိမ်ပြီးတော့တွန့်ပြီးတော့ဆိုတာလေးရှိရယ်ကွာ။အဲ့ notes alone မရဘူးဆိုတော့သိရင်လိုက်ပြောမဆိုနဲ့တော့။ဘယ်သူရဲ့ line အောက်မှာမှမရှိရဲ့ idol ပို့ပြီးလိုချင်တာ။အဲ့လိုလဲတူသွားရောမကြိုက်တော့ဘူးမတော့။မင်းသမီးလည်းဟုတ်တယ်။အဲ model လည်းဟုတ်တယ်။စုတွေလည်းရတယ်ဆိုတော့အဲ့ဒီအပိုင်းနေမှာညီမလေးကထူးထူးချွန်ချွန်ရှိနေတာပေါ့နော်အဲဒါကသမီးရဲ့ major မဟုတ်တချင်းဆိုဘွားလေအကောင်းဆုံးကြိုးစားကြည့်ချင်တယ်အောင်မြင်မှုကိုတိုးချဲ့ဖို့ဆိုတာထက်တကယ်တချင်းကိုချက်တွေ့စိတ်နဲ့အဆိုတော်တကယ်လောက်ချင်လို့လာတာမျိုးပဲဖြစ်စီချင်တယ်ဆိုဦးလက်ကြံပေးချင်တာတော့တေချာကို guide တယောက်နဲ့ train လုပ်လိုက်ပုံမိုက်ပါဘောနော်အခုချိန်ကတော့သူမအတွက်ဒိုင်နီကဆုံးဖြတ်ချက်အပြည့်ပေးရတော့မှာပဲဖြစ်ပါတယ်အော်ညီမလေးအတန် range တွေဒီထက်ကျေဖို့အတွက်အတန်လေးတွေဒီထက်ခိုင်ဖို့အတွက်စူးစမ်းဖို့လိုတယ်။မမအခွင့်အရေးပေးကြည့်မယ် yes ။အမတော့ညီမလေးကိုနောက်တစ်ဆင့်ခေါ်မသွားနိုင်ဘူး။ no yes congratulations ညီမလေးစူးစမ်းနော် try best မြန်မာအိုင်ဒေါ်ကို
ကိုအကောင်းဆုံးကြိုးစားမယ်လို့တိုင်းနေရပြီးအချိန်မှာတိုင်းနေရလည်းရုံရုံကြည်ကြည်နဲ့ညီမတို့ဒီကိုရန်တစ်ကိုပေးရခဲ့တဲ့အတွက်ညီမအကောင်းဆုံးကြိုးစားပါမှာပါရှင်ဟုတ်ကျူးစင်ဟန်တယောက်ကတော့သူမရဲ့အရေးချင်းကိုအကောင်းဆုံးဖော်ထုတ်ပြနိုင်ခဲ့လို့ဒိုင်းနွေရဲ့ယုံကြည်မှုကိုရယူပြီးဂရန်တစ်ကကိုရရှိခဲ့ပါတယ်တေးဥဆောင်ခြင်းနဲ့တီဆိုစင်ဟာဖန်တီးမှုအရေးသွေးဆိုတဲ့လူပညာရည်စည်းကြောင်းပေါ်မှာစီစဉ်နေတာဖြစ်ပါတယ်ဒီနေ့ညီမအိုက်တော့မှာဆိုရင်တေးဥဆောင်မောတဲ့အနေနဲ့ရက်တည်နေသူတော်တော်များများဝင်ရောက်ရှင်ပြန်ကြတာကိုတွေ့မြင်ရပါတယ်အခုရှင်ပြန်မှုစောင့်ဆိုင်းနေသူတွေကတော့လက်ရှိမှာတေးဥဆောင်အနေနဲ့ရက်တည်နေပေမဲ့သူတို့ရဲ့တီဆိုမှုအရေးသွေးကိုထုတ်ပြခြင်းနဲ့ဆိုတဲ့အင်းငိတ်ခိုင်နဲ့စုအမရာဆန်ခုလက်ရှိမှာတော့ဗောနော်ညီမဒီတစ်ဖက်မှာတော့တေးဥဆောင်တာလဲဝါသနာပါတော့တချို့ဇက်ကားလေးမှာလဲဝင်တေးဥဆောင်နေအဲရုပ်ရှင်ကားကြီးဗီဒီယိုဇက်ကားကြီးရိုက်တယ်ပြီးတော့ဒီနေမှာဗောနော်တေးဥဆောင်တယောက်အနေနဲ့ကိုယ်တချင်းဆိုကန်လန်းနဲ့ဖိတ်ကြရတဲ့အခါမှာတချင်းနေဆိုတဲ့ကိုယ်လာငားတဲ့ပွဲတွေပေါ့နော်တချံပွဲလေဆိုဖြစ်တယ်ပြီးတော့အလူပွဲတွေရောမင်္ဂလာဆောင်တွေရောနောက်ပြီးတော့ညီမရဲ့အတိတ်က main carry ကတော့ညီမကလေးတွေစာတင်နေမော်ရယ်ပြိုင်ပွဲတွေမှာစုတွေရရှိခဲ့ဖို့လေဆိုတော့မော်ရယ်မှာလေးချူးမြတ်စံနေဒီတော့ဥစားရဲစိတ်ဝင်စားရဲအရင်ကတည်းကလည်းအုံငငယ်လေးကတည်းကလည်းဒီအဆူတော်တယောက်ဖြစ်ချင်တယ်ပေါ့အမြန်တချင်မဲ့ဆိုနေရဲအဲ့တော့အခုဒီဟောက်ကတော့လုံးဝကျင်းမီပေါက်ကိုပြိုင်မယ်ဆိုပြီးတော့ပြိုင်ဖြစ်တာပါကုမ္ပဏီဝန်ထမ်းမှလေးထက်မြက်အေးမြန်မာအိုက်တော့ကနှစ်စင်းနှစ်တိုင်းအစိုးရအစ်တတွေကိုမွေးထုတ်ပေးနေရပေါ့နော်အဲ့တော့ဒီနှစ်လဲ season 4စပြီဆိုတော့မြန်မာနေနဲ့အခုရှင်ပြိုင်မှုစိတ်ဖြစ်လာရဲ့အဲ့နဲ့လာရောက်ရှင်ပြိုင်လိုက်တာပါမြန်မာ90ဖြစ်စီရှုံးသည်ဖြစ်စီပဲစင်းတီရောက်ရောက်ပေါ့မြန်မာအကောင်းဆုံးလုပ်မယ်ညီမဒီကြတာကိုအရင်ယူတော်တော်ကြောင့်မလို့တချင်းကိုလည်းအမြဲတမ်းဆုံနေမှာပါလို့ပြည်သူတွေအားလုံးကလည်းအားပေးကြပါလို့တောင်းဆိုချင်ပါတယ်ရှင့်ကိုယ့်ကိုအကဲဖြတ်မဲ့ထိုင်နေရှိမှာတော့ဆိုပြရတဲ့ feeling နဲ့ပြိတ္တောချော်ပြရတဲ့ feeling ကတော့မတူဘူးเนาะခုချိန်မှာတော့ရင်းနေတုံနေပါတယ်ဟုတ်သူတို့ရဲ့တိဆိုရှိတဲ့မှုကိုစောင့်ကြည့်အားပေးလိုက်ရအောင် Ready ဆိုဆိုလို့ရနော်ပြင်းညာတွေတို့မိပိုင်းတဲ့ပေါ်တာတွေနေပဲလို့ရုံးကန်ရှိသသွားချူတန်တွေမထားခဲ့မီလို့ချူမသွားကြည့်ရတဲ့လံကဘလာဝေဝေကွဲကြည့်ချေလံနဲ့စခြင်းမို့သာလို့တဲ့ပထမဆုံးဒီချေလံဟာအိုနောက်ဆုံးတော့ပန်းနိုင်ရောက်နိုင်မေးအိမ်မလေးမြတ်ချင်းဆက်သွဲမေးပြန်လာမေးပြောပြီးမမေးပါနဲ့မမြင်တာမဆုံးတာကြာပေမဲ့ရင်မအမြဲတမ်းရှိတယ်နေငါကုန်တန်ရာတွေနဲ့ထားခဲ့ချိန်တကူရေးစိတ်ကုန်းနေမှာလမ်းညာနဲ့နင်းညုံနေပါပြီဒီဝကျွေးလဲစင်ပြီးတော့ငါခမဲမြို့သိမ့်ရင်နဲ့ချေခွဲချိန်ဆိုတဲ့အခါအတန်နည်းနည်းလေးခါတာတတိထားမိတယ်ဒုတိယ second chorus ကိုဆိုကန်ဒီမှာတော့ကီးချင်းချသွားတာဟုတ်နော်အဲ့လိုမဖြစ်ရဘူးပေါ့နော်လိုအပ်နေတဲ့ဟာတွေရှိတော့တမီးက practice ပြန်လုပ်အောင်ပါလေမရောက်ဘူးပေါ့ note ကိုလိုအပ်တဲ့အတိုင်းဒါထိဒီနှစ်တော့ခေါ်မသွားနိုင်သေးဘူး no ပါ no ပါနောက်နှစ်မှာရအောင်လာခဲ့ပါ no စိတ်မကောင်းပါဘူးညီမလေးတို့ရေအတက်နိုင်ဆုံးစူးစမ်းရှင်ပြန်ခဲ့ပေမဲ့လူဝတ်ချက်လေးတွေရှိနေသေးတာကြောင့် current ticket နဲ့လွှဲချော်ခဲ့ရပါတယ်။နောက်နှစ်တွေမှာလူဝတ်ချက်တွေကိုပြင်ဆင်ပြီးထပ်မံရှင်ပြိုင်မှုအတွက်ဖိတ်ခေါ်ကြပါတယ်။နောက်ထပ်ရှင်ပြိုင်မဲ့သူကတော့ဂီတနဲ့မစိမ့်တဲ့သူတယောက်ပါ။သူကတော့မင်္ဂလာပါ။မင်္ဂလာပါ။မင်္ဂလာပါ။သူမိနာမည်လေးပြော။ညီမညီမကစုစံလီထုံးပါ။ညီမရဲ့အနည်းပညာနာမည်ကအချမ်းရည်လီမောင်ပါရှင့်။အသက်ကတော့18နှစ်ပါ။ညီမတို့မိသားစုဝင်က4ယောက်ပါ။ဖီဖီရဲ့မမေရဲ့ညီမရဲ့မောင်လေးရဲ့ပါ။ညီမကအနည်းပညာနဲ့ပတ်သက်တဲ့အရာတွေအားလုံးကိုညီမမြင်လို့ရတယ်။ဂီတပဲဖြစ်ဖြစ်ညီမရုပ်ရှင်ပဲဖြစ်ဖြစ်ပေါ့နော်။အကပဲဖြစ်ဖြစ်ညီမအတွက်တော့တန်မှုရှိပါတယ်။ညီမအဖေကြီးညီမဦးလေးရာဘန်ထောင်ထားရပေါ့နော်။အဖေကအရင်ဆိုခဲ့ကိုယ့်ချက်စီနီယာကြရဲဆိုတော့ညီမဆိုတာမှားသွားဟမ်ဒါကဒီလိုမဆိုရဘူး။ဒါအတန်ကိုဘလူလောက်ပြီးတော့ဆိုရတယ်တင်မေဟုတ်ဒီပြိုင်ပွဲကအဖေနဲ့မမေရဲ့ရည်ရွယ်ချက်ပြီးညီမရဲ့ရည်ရွယ်ချက်ညီမရည်မှန်းထားရည်မှန်းချက်တွေအားလုံးကိုဖြည့်ဆည်းပေးနိုင်မယ်လို့ထင်လို့ညီမဒီပြိုင်ပွဲကိုပြိုင်လာပါရှင်။ပါရှင်းဆုံး။သူမမနေနေခင်ဆိုရဲ stand by me ready လား။ဟုတ်။ Oh you are my sun shine through the sky you raise my head and let me fly you are the one
who makes me feel. Thank you, baby, just stand by me. Tamiya goga tata tata li so ni na. Kiyo, name yu ye, na thang wa ra, nene ka kam shi pshin. Mani kiniya cha ni na po tachin ya. Amin di tana li mjien le shi ha ome pong no shi ye. Pao so, la lo zhe ma amin li riu su ra, iye sa si su ni na ino ni. Pao ma. Lalue li be tu a sim di tulu li tu a su ra pshin ya. Yama idol ji u la pya imi, tachin lalue li u. โอ้สกาวโหลต้นไหนน่ะไม่กล้าปี้ซะเลยสู้ว่าเลยหลุไม่ပြောจริงหลุตะมิชิตะเส้นป่าตัวเองน้องมานอกเส้นๆเส้นนี่อายใจตะมิหลุမျိုးโหอตันเล็กๆชื่อပြီးတော့ยุคลิเล่ช้อတယ်ဒီလိုမျိုးซูနိုင်နေဆိုတော့ထပ်ပြီးဖြစ်စေခြင်းน่ะမမခုနပြောထားတဲ့ဟာလေးတွေကိုတေချာကယူဆိုင်ပြီးတော့ဒီမှာလေးပြင်ဆင်စိတ်ရှိမဲ့ကလေးတယောက်ဖြစ်မဲ့လို့အမအရောမျှော်လင့်ခြင်းတယ်မဟုတ်လို့ရှင်မမတော်တော်စိတ်ဆိုးမ
။ချိန်ယူပြီးထပ်စူးစမ်းစီစဉ်သေးတယ်။ဒီနှစ်တော့ခေါ်မသွားနိုင်သေးဘူး။ No ။ဟုတ်ကဲ့ဒီပါမမ Yes ။ဒီလိုပါစီ။တမီစူးစမ်းပါမယ်။လာတယ်။အေးလာ။တန်လေးထွက်လာပြီ။သူ့မှာတန်။သူ့စီချာချာလေးထွက်လာ။ Congratulations ။Congratulations. Congratulations. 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 Congratulations.
ဒီစားတော့တက်ကလေးဖတ်သွားပါတော့ပြီးတော့မှပြလိုက်တယ်အရန်ပြောသွားရေးဒီကိုဖတ်တောင်နေလိုက်သည်ဒိုင်းနီကသူမရဲ့အရေးချင်းကိုထပ်မံစောင့်ကြည့်ခြင်းတရားကြောင့်နောက်ဆက်တွင်မှအကောင်းဆုံးလုပ်နိုင်မယ်လို့မျှော်လင့်ပြီးနောက်ထပ်စင်ခေါ်မှုတွေကိုရှင်းပြမှုအတွက်အခွင့်အရေးပေးလိုက်ပါတယ် အခုရှင်ပြိုင်မဲ့သူကတော့တပည့်မျိုးရုပ်ကနေစဉ်သက်လာတဲ့ပန်းရံနိုင်မဲ့ဖြစ်ပါတယ်သူမကတော့ပရိသတ်တွေလက်ခံနိုင်တဲ့အဆိုရှင်ကောင်းတယောက်ဖြစ်ချင်တယ်လို့ဆိုပါတယ်လေပူချင်နိုင်စမ်းမှာတော့အကြောင်းပြန်လို့ရှင်တဲ့ချင်းနေလိုက်ဆိုဖြစ်တယ်ဘယ်တဲ့ချင်းနေနားထောင်နေတဲ့ချင်းနေဟိုပြန်ပြီးတော့ဗောနော်ကြက်တယ်ဟုတ်မရဲ့ပင်ကိုဟိုငယ်ငယ်လေးတွေဝင်မှာတဲ့ချင်းဆို
ပြောလိုက်တဲ့ဘက်တဲ့ချင်းလေးဆိုဘာနဲ့ပို့လိုက်ရအဲ့လိုမျိုးလေးတော့အကြံပြုရမျိုးရှိပါတယ်ရှင်ကျွန်တော်လည်းအားပေးတဲ့အနေနဲ့တက်သမီးကိုကျင်းတဲ့ချင်းလေးတွေပြောငါတိုက်ပေးမယ်ပြီးလိုပါလို့ချင်းလေးပါတယ်ချိန်ပေးပါတယ်အဲကောင်းကောင်းမွန်ကြည့်ပြင်လာအောင်ပြုစုပြုထောင်ပေးရအတွက်ကိုလည်းကျေးဇူးများအိတ်တက်ပါတယ်အဖေတို့တရားနေမျိုးလည်းခတော့ပါတယ်ပန်းရနေရဲ့တိဆိုရှင်ပြိုင်မှုက
ว่าแม่ไม่มีชีวิตในยะแท้ไม่มีชีวิตแล้วมาทำมาเอ็นไซเมเดียเทมาลีนาจินซัวชินตะเมโดเนียวเปียมซอนอบูโฮโฮมาโดเนียวเยลังควยเลยไม่นายเอาชูซาบูจวนแต่คันนี่บีเลยโฮมาโดเนียวเยลังควยเลยนอกแท้เปียมลาโรบู ตัวแม่ไม่มีชีวิตในยะแท้ไม่มีชีวิตแล้วมาเรื่อยตัวเราไม่ได้ยาวเท่งาลีนาจินซัวชินตะเมโดเนียวยามสงนอบูยามยามแม่นกูติ้งจีจับจีไม่อยากเพ้นเนี่ยนั่นนี่ยังยังตัวอะไรอยู่อะมาจ้าเลยเจ้าเต่าเต่าสูเรนียาลีสิเลยอะไรที่ดีท่า ที่ตัวเชื่อหูหลังเครื่องจังหวะนี้เรื่องจังหูเจ้าตัวอะไรจังหูสุราสุวิเมตัวเชื่อในที่เรื่องเรื่องวิธีการเจ้าเนี่ยแต่มีสูเรอิสเฟรชันนี่มีน่าอิสเฟรชันนี่ปีอะไรอย่างเช่นเสียงของมันที่น่าสงสัยนี่พี่อะไรดังสงอารมณ์นี่มาเนี่ยเรื่องเชื่อเสียงบางอย่างสุราอะไรเราคอนโทรลลูกผู้หาก็กูเปลี่ยนเจ้าหลุดแต่ข่าวร้ายมีอะไรแต่มีสุราลิ นาชีสัตว์ลีลาบ่เนาะแต่มีกูแต่งงานสูบบุหรี่ไปรู้ที่เชื่อมีว่าปูไล่มาเลยเราเลยเส้นว่านายาเม่โอเคอาสูบพี่บีเม่
Amara, the mere not to say, call the army. Yes. So, you money up in season, Ali, she did it. It will be Joe's eyes in the air. Our mamma didn't got come to us in the Luba. Yes. Okay, Lani Mali. Congratulations. Sit in my mouth. ไปยังไงก็ได้หน่วยเสียจีนเอาที่สุดยานั่งเกลือน้องจะเสียงกูเชื่อใจมั้งโอ้คุยยาชิตัวเกี่ยวไปเยี่ยมมาไอ้ดอไปลูกชายเราตัวแต่ตรงว่าไปเนาะพี่วันยามาคุณเนี่ยบอกเนาะคุณเดี๋ยวจะเชื่ออยู่ในเนี่ยเฮฟี่เพื่อตัวไอ้ไอ้ตัวยามาเกี่ยมมาเนี่ยยาชิบายเชี่ยเขาแต่เดี๋ยวซีซันนี้จะเนี่ยติดชาจูซ่าไม่บอกติดชาจูซ่าพี่วันลิจิมาไม่เชี่ยเขาน้องถ้าเชื่อใจไม่ใจมั้งวันนี้ก็ย่อ ดูริกาเป็นลูกกระต่ายที่สมเลสวะสิไลอาแชงกงมิวเจเจสออริชินาโรปีสองหมวดด้วยนิกาลาลาวี ทีนี้ก็ใจมั่วหนีด้วยน้องสองคนยังเล็บที่ตาหมูอารมณ์ก็ซีซีเน่กูเลยยังพูดด้วยสงสัยลุงนี่จะไหวใจชินนี่เนี่ยใจมั่วหนีเลยก็กางส่งสูชินมีทุกคนแล้วทีนี้ก็เลยย้อนลินนี่จะไหวที่เยอะเจ็บกี่เนี่ยนายเอฟชินแต่ใจตัวนี้เลยมาประตูนี้ก็น่าจะสิงห์เตะออกไปอากูจะการเชื่อใจไม่ถูกก็รออนุปัญญาเนี่ยมาใส่เนี่ยตัวเดียวบ้างและชิมารอแอมเปลติโซเน่ฟูโดมอร์เรียลพี่ยัดดินเนี่ยตัวแบบพี่ไปอารมณ์ไม่งามอ่ะจะว่าทำไมเราสร้าง
ဒီနေ့ရပါတော့ကျင်းစောပါတယ်ကျင်းစောကြတဲ့အတန်အတွက်ကောပေါ့နော်ကျွန်တော်ခနာကိုကျမ်းမာရတဲ့ကောတက်ရှိရပူကောင်းတယ်ပေါ့နော်ဆိုပြီးတော့စတမနာပူကောင်းမယ်လို့ထင်တယ်ပြီးကြရင်ကျွန်တော်တပွဲဝင်ကြောင်းနေနဲ့အမ်ဘလက်ဆိုင်ဒီမှာလိုက်တီးဖြစ်တဲ့ဆိုဖြစ်ပါတယ်ကျွန်တော်တို့မှာရှိတဲ့အိမ်မက်တွေရှိရပေါ့နော်ကျွန်တော်ကတားလေးတီးရဲ့ချင်းနဲ့ဆိုတော့ဒီမှာရတော့ကျွန်
like a Bon Jovi. Okay. That's what she needs to do. ชิงเดชิงกากูตรัสปามาโอเคจะโนเวจะจากามาฉันเลยรีดาวชิงพิเคบีเปียวเปียวเมจิงเนเนไคเนเจ้าเจ้าตรีดาวโตใจปามยาเนเนโลดาเรเป็นโลสุราเจ้าเจ้าคงบะติงจาเรคามูจามูริชมาเสดอบี มายามูริชมาเสดอบีเป็นสิ่งอะไรที่สุดยอดในโลกนี้เราเล่นตัวบีจุดจบไม่จริงมองเลยดีตัวเราสู้ตัวเราอยู่ที่ไหนแต่ฉันเลยกูสู้ตัวเราปงจันเลยไล่พับมือเลยสิเรอแต่ในเล่ากาวเนี่ยแต่ฉันสู้ลูกแต่ฉันสู้สาลุยอะไรแต่ในสิเรปอนะเปียวอะไรเช่น I want you เดี๋ยวไปกินบีโร่ติดกาวเนี่ยสูนีท้าไม่ยาวดีนะแต่เมื่อมองเลยแต่เป็นยังไงสิ่งมือยันแต่เนี่ยสิ่งแต่ลงเนี่ยแต่ยังสวยสาวนายมูสิ่งยากไงน้องเนี่ยหรอเด็กเมื่อมองเลยดีขนาดกูเนี่ยดีโชว์เสพเอาเนี่ยอายาไปอ่ะยันเนี่ยหลานเรื่องต่างทบีโร่สูนายเม่นับบีโร่ สกลงก็ยังดีที่ปูบีอ่ะสูนายเม่สูยเองสาวๆมาเปลี่ยวเลยเจ้าลงชอจิมห้อยนางมาดีคู่ที่ปูบีอ่ะเจ้าเนี่ยสูนายเนี่ยนี่ทำอยู่ยาวเด็ดที่นี่มีสีไหนเนี่ยเราบอกนี่อยู่น่าจะเสร็จสักขอตัวเมย์มาขอตัวอุศรสมชัยบีมันเนาะ Yes ใช่ไหมคุณดูฉันดีที่บีโร่เราจะเซ็นว่าก่อนเราเปลี่ยนตัวจะเทเซมาว่าเราจะเสียดายมือเราสิลาเอตุการ์โรแต่เงยเย็บไปไหมที่ได้บอกว่าตอนนี้ตัวเดียวป่ะยี่มันนี่ทำไมอ่ะแข่งจีบมันมาพี่ป้าเอแต่เป็นเราดงยี่มันสักคนนั้นเนี่ยป้าเช่นยี่เอาใจบริบใจบูดาใจบูบ่าวเช่นแต่ประมาณอุ้งมือโอเคประมาณอุ้งมือเรามีบ้านเดียวอาปีล่ะจะมีดีบ้านเราใจเนาะโอเค
พี่อ่ะดิโลမျိုးนุบิญญาแล้งบ่ชอบสิจินน่ะだใบแม้พี่อ่ะกูไม่ရှိတော့ส่งมาเลยป่ะโอ้อเมเว้ရှိတော့อ๋อพี่อ่ะเบรมอ่ะส่งมาพี่อ่ะตะมี้เซียนอ๋อมีตัวတော့ส่งมาแล้วตะมี้จ๋าได้อยู่ป่ะโอเคจ๋าได้ป่ะตะนิดตามาเปียดีป่ะอเซมเปียป่ะอูพี่ไม่ရှိได้นอกไปเนาะตุยไดงูจินน่ะอพี่ไม่ရှိတော့เลยดิลูกโกโลอ่ะอ้าไม่ရှိตะโลคันซ่าเลยอเมเนี่ยพี่อ่ะเงินร้องอ่ะอ๋อตะมี้โหโหอเดมอ่ะเนา
pollution ko ngang ngai rong a yan shat tat do ho lam ma khan ngai wo no da mae a lo myo lam ma khan ngai cha ya ni bi yo phi tin be kae de dilo a ti khan ne ne a ne ba a ne chin no tam yak khe ba a khu chain ma yan le naung na ya ba de a lo myo a phi tin be ni de a chain nong a cha ro a lo myo ma tin ngai mi be ne di chain cha ma a lo myo naung da ba ne ma le lo mi ya ba ဟိုအဖေသာရှိလို့ရှိရဲ့ဘေးသားနေပြီးတော့လို့မျိုးအများကြီး supporting လုပ်ပေးနိုင်မယ် guide တယောက်ဖြစ်လုပ်ပေးနိုင်မယ်လို့ယုံကြည်ရဲ့ဖေမရှိရတဲ့ဒီလုပ်ကိုလုပ်ရတာအားတစ်ခုရောက်တော့လို့ခံစားရပါတယ်အများရင်လဲဟောနေတယ်အများရင်လဲတတိယပါရှင်စရာတချင်းလေးမင်းကိုစိုးပြာမယ်အချင်းနာချင်းတွေရဲ့မင်းကိုရင်ညောနေချုံမြေစွာနဲ့Santa tarde to the chillway men twa oh men I'm a dear to lay and yet I say so me go that she need a chain down you're shooting the other chillway mingle so piame tin na chi chi miane mingle yi nyo ne chou mien zo na le la sante ta de to the chin le rue mien twa di the chin le rue mien ကျေးဇူးတင်ပါတယ်။ကောင်းလိုက်တာသမီးအရွယ်လေးနဲ့တော့မလိုက်ဘူး။18နှစ်တည်းတခါတည်းအချစ်တချင်းကြီးကြီးကိုခံစားချက်အပြည့်နဲ့စိုးသွားတာ။တခုလေးပဲအဲ့ဒါဘာလဲဆိုတော့သမီးကဒီတချင်းကိုပေါ်အောင်ရက်တာကိုပေါ်အောင်လို့ပေါ်ပြီးရစိုးနေတာကိုတွေ့တယ်။စိုးစားပြီးစိုးတာကိုလည်းသိတယ်။ဒါပေမဲ့သမီးစိုးလိုက်လို့ထွက်လာတဲ့ဒီအချစ်တချင်းမှာရရမယ်ရက်တာကိုတော့အပြည့်ဝမရဘူးပေါ့။သမီးဒီအသက်ဒီရွယ်မှာဒီလောက်စိုးနိုင်ဆက်ပြီးလေလာမယ်တင်ယူမယ်ဆိုရင်လေဒီထက်အများကြီးပိုကောင်းလာဖို့ပဲရှိပြောမယ်ဆိုရင်တမီးကအဖေတမီးပဲအဲဒါတမီးဖေကလည်းတမီးကိုဖြစ်စေချင်ရတာဖြစ်မှာပေါ့နော်ဟုတ် very good yes yes တမီးနဲ့ live ဖတ်တဲ့သချင်းလေးတွေကိုရွေးပြီးတော့တူမတူတဲ့ပုံစံမျိုးလေးတွေနဲ့ဆိုနိုင်အောင်အများကြီးလေ့ကျင့်သွားပါမယ်လို့ရေပေါ်ရောဒီကမှာတော့ရခိုင်ကနေလာရောက်ရှင်ပြိုင်နဲ့ကြောက်စရာလေးရင်းရင်ထွက်သက်29နှစ်ရှိပြီဖြစ်တဲ့အတွက်ဒီနေ့မြန်မာပြည်တော်ပြိုင်ပွဲကတော့သူ့ရဲ့နောက်ဆုံးမျှော်လင့်ချက်ပဲဖြစ်ပါတယ်။ဒိုင်နစီယာဂရန်တစ်ကတ်ရယူပြီးနောက်တစ်ဆင့်တန်လန်းသွားနိုင်မလားဆိုတာကြည့်လိုက်ရအောင်။ဘင်းလေနေပူရင်ဖြစ်ချင်းတဘောတွေ။အိုးတောင်ပြတဲ့ရုံမှုစမှုရင်တို့ရဲ့စိတ်တွေပြေးသွားခဲ့သည်တူတယောက်ရှိရစီမန်ဆာလွယ်မာသည်မညာမတမ်းမိုးချမ်းမြငါကိုလေရိုက်ကလို့မတော်ကူညီလို့ပေးမေတိမ်နွားပြင်းမူသောအောက်ကချွတ်တဲ့သူရေမြေပြင်လူငါထက်ကလေးရက်ခဲ့သူရေတော့ကဝေဒုက္ခမိုးရေတွေกินလို့ရဘဝလန်းလေးမာလေးမောင်းလိုက်လို့ရှာမယ်လေးမိုးစတင်လေးရေဘူးရအဖြစ်မောင်းလေးဆိုသွားတာမိမတွေအများကြီးပါတယ်နေရာတိုင်းမှာဆွဲပြီးတော့ပဲဆိုသွားနေတာပေါ့နော်အဲ့ဒါကမဟုတ်ဘူးလေနော်မောင်းလေးညင်သာထင်သာရှိမဲ့အမားလေးတွေကိုပဲအရင်ထောက်ပြပေးလိုက်မယ်နော်အ
အဲ့ဘာလဲဆိုရဲခါကြတော့မောင်လေးနိုင်လို့ရှာမယ်လေဆိုပြီးတော့အမြင့်ဆိုတဲ့နေရာမှာလေတနေ့အားလုံးအတန်အမြင့်ကိုလုံးဝမနိုင်လို့ခက်ပြီးတော့အမတို့ဘန်းစကားနဲ့ပြောတော့ get ွားရပေါ့နော်မနော်အတန်မနိုင်လို့အတန်ပြက်ပြီးတော့ရိုင်ပြီးတော့ကွဲထွက်သွားတာလေဟုတ်ကျွန်တော်ကတော့ဒီသရှင်ကိုကြောင့်အရန်ကြိုက်တယ်သရှင်ကိုချစ်တာဝမ်းတာလေ မမတို့ကမောင်လေးကိုနောက်တစ်ဆင့်ခေါ်မယ်မခေါ်ဘူးပြောမယ်နော်ခေါ်မသွားနိုင်သေးဘူးနိုးပါအဲ့ဒါဆိုရင်နော်နောက်တစ်ဆင့်ရောဆက်ပြီးတော့အမနေနဲ့ခေါ်မသွားနိုင်သေးပါဘူးနိုးပါတိုင်တုံးယောက်ကနေပြီးကျွန်တော်ကိုကောင်းမွန်တဲ့ comment ไอ้นี่เดี๋ยวมาရန်ကုန်ကျက်ကျက်အော်ရင်ရှင်မှာတီးဆိုရှင်တယ်မို့နောက်ဆုံးတယောက်တာကြန့်ရှိပါတော့တယ်မောင်လေးနာမည်ကကျွန်တော်နာမည်ဆော့ခရစ်မူလာပါခင်ဗျအသက်ဘယ်လောက်ရှိပြီတော့အသက်20ပြည့်မောင်လေးက20ဆိုတော့ငယ်ငယ်လေးရှိသေးတာចောင်းတက်တုံးတာပါလုပ်နေပြီလဲကျွန်တော်ចောင်းထွက်လိုက်ပြီဗျကျွန်တော်တကယ်တော့ဝန္ဒနာပါတဲ့အရာနဲ့ကျွန်တော်ရှောက်နေတဲ့လမ်းအနေလေးကွဲတယ်လို့ကျွန်
Eh, jadi bau bau yang kumin ni, saya kau mili kaya. Jadi bau yang kumin ni, ada di lupa wala. Di kalau suara di pihak dia di pihak belum di pihak. Di zaman aku cina ni, ada pion ni lewat. Jadi cecah pion ni jadi cawat tak kelai lewat. Eh, ada terdahulu saya makan pihak dia wala. Di loka ni pihak di muka orang jadi lekang lo di dia jadi orang lain. Kena mian jadi orang tua. Amnyai, mampuane. Amnya muda abe ini, jono yang cipi baru jono belajar mana. Jore, tu solat cili siapa mai lawan ni biar tu boleh tercatat harga bintang sahunya. Macam tu solat show dia, dia kuat lawan. Enti ni yo, pada cina dia melu bintang lah. Mana sih solat cina ni solat. Ah, tapi kalau ni kang song lupa ni melu cina harga su. Lapai ini tu nak tahu ni ada ni ramu tu ro, nara stay show je ni ada tu ha. Jadi ni ada. Kita ada ni ni je ni lu mama, mama ni asua ayam pukang ni. Kita ada ramu ada cerita cerita lu sini ni pesat lu ramu cerita. Newji objek apa biro, malu ah. Ati dia out lah. New version, very nice. Mama ni atas mah tu jare, lah eh, kalau ni tu khusi eh. Nampak ni ada le, nampak ni tu suai sahunai ne, dah le sih. Equalizing, equalizing objek. Hmm, hau de. Equalizer, equalizer ni mau le. Wah, no good objek ramu. Hau de. Sebi tu jang le, tembi mau. Ayo, sebi tu jang, tembi mau. Tu jang pun sedo alu. Ramu ni u. Yes. Bubu le gua bu, strong piang telu ame gua bu, kan piang tembi gua bu, frame bu, bubu kau la le, tu dia piang ame, bubu le cuci tembi ame. Lemai do. Share the event, boh. Share the event. Aso nak desain dulu fajar. Share the event. Nampai, ayah desain dua kubeh. Cobi, oh, tolong selang jembu ni dah. Nampai.
Julai mira le dinai ba so ro le dinai ba fire ro me le la ro me yosh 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 kwai dai a lo pe me twa bi Myanmar idol ye atan sit sei mu ka ro aung myin twa pi song paw kai ba bi taung chi mandalay taung lo phat an ne yangon ga ni grand ticket pai shin 139 u thwa paw la kai ba bi Now ba ma so yin grand ticket pai shin ni twa pu mu khat khe de grand way so de sain khaw mu tit ka sat lat saung chu ni ba de 1, 2, 3, yeah! Mu yin so raw copy lobby tapet so a raw di idol ga long ha khwin mi chi Gurang wi ye sain khaw mu ri go di pyan mo win ni ga belo akaw song chaw phyat taw me le so ra sat lat saung chi a pi lai ya